ကျေးဇူးတော်အဆုံးဂုဏ်တော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပနာယိုကျိုးလက်ဆောင်မူ၍ရှ िख ိုးဥခိုက်ကြီးဖရာသားတော်ကြီးအစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပန္ဒိတမုဂုံဆရာတော်ဖျားကြီး၏ကျေးဇူးတော်ဂုဏ်တော်ညံတော်တို့ကိုအမြဲထာဝရဥထိတ်မှထားပြီးဆရာတော်ဖျားကြီးမှပိဋကတ်သုံးပုံကိုမွေနောက်၆ချာအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဘုရားအားပေါ်ကြဆုံးမဟောကြားတော်မူတဲ့ဥပါနိတိယအတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥသူမနဤနိပေးဆိုဆုံးမထားသည့်အတိုင်းဥစဉ်တို့လိလထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းအပေါင်းတို့အားကျေးဇူးပြုသွားပါမယ်ငါသည်မုတ်တေရမည်သုံးောက်ပွားကြပါမောချာတိယာမိအချိန်ပိုင်းနာလိုတော်သည်အတိမအူမိညာဥမတော်တော်မိငါသည်မောချာတိယာမိအချိန်ပိုင်းနာလိုတော်သည်အတိမအူမိညာဥမတော်တော်မိငါသည်မောချတေရမည်အချိန်ပိုင်းလာလိုတော်သည်အတိမအူမီညာဥမာတော်မည်ယနေ့သာသနာတော်နှစ်2562ခုနှစ်ကောဇာတကရေ1389ခုပြာသူလပြည့်ကျော်၄ရက်2018ခုနှစ်ဇန်နဝါရီ5ရက်တောက်ကြနေ့ကျေးဇူးတော်ရှင်အကမဟာပန္ဒိတမုဂုံဆရာတော်ဘုရားကြီးဤတရားဌာနရွှေဘုံမြို့ကျန်ကြီးအောင်အာကစားကွင်းမြောက်ဖက်ကျောက်ကကျောင်း၌ကျောက်ကကျောင်း၌အတွင်၌ဤကျောက်ကကျောင်း၌ကြီးဦးစည်းပဓာနာနာယကဆရာတော်ဆရာတော်ဦးဤဆက္ကနာအာအမှုထလည်းရဲ့တရားပွဲတော်ဖြစ်မြောက်ရေးကျိုးတော်ဆောင်လူကြီးမင်းများမှကြီးမူကျင့်ပပြုလုပ်အပ်သော28ညတာမိုးကဝိပဿနာအထုလုပ်ပေးတရားပွဲကြီးဤလေးရမြောက်လာသောနေ့ညနေပိုင်းပရိစ္ဆသမုပ္ပတ်သင်္ဍန်တရားတရားတော်တို့ကိုဟောကြားရာ၌အနန္တဂုံအင်ကျေးဇူးရှင်များဖြစ်ကြကုန်သောဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာဤယရနာမြတ်သုံးပါးတို့နှင့်တကားအမိယဖဆရာသမားတို့ဤသီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့ကိုပူဇော်ကျေးဇူးဆက်သောအနေအချင်း၎င်းဦးစင်းဤမြတ်မောက်တို့တရားနာကြွရောက်လာကြကုန်သောတန်တရာဤဆွေတော်မျိုးတော်များဖြစ်ကြသည့်ယောဂီပေါင်းသူတော်ကောင်းတို့အားကျေးဇူးဆက်သောအနေအဖြစ်ဟောကြားသွားပါမယ်သူတော်ကောင်းပေါင်းတို့ကလည်းမမိမလျော့မပေါ့မစတော့တတိတရားကိုလက်ကင်ထားပြီးတကားလားမယုံမလျော့သောဇွဲလုံးလာဝိရိယတို့ဖြင့်အာယုန်တစ်ပါးစိတ်မသွာပဲဦးစင်းတို့ဟောကြားပြသမယ့်သစ္စာတရားများကိုနားလဲနားနိုင်ကြပါစေနားတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီတဘွားဒီတခန္ဓာမစွန့်ခင်ချိန်လေးတွင်းမှာကိုယ်ဒုက္ခကိုလက်စသိနိုင်အောင်အသေးမဥကေညာဥအောင်စိတ်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှေးဥစွာမေတ္တာနဲ့တိုက်တွန်းလိုက်ပါတယ်ကဲမပြည့်စုံမပြည့်စုံညာတော်လဲအမေးဖြေလေးပြုလို့ရတယ်သုလာသောတာပန်ညာအကျဉ်းစားလေးကိုမနေ့ကကျေးဇူးပြုခဲ့ပြီနော်ကဲဦးဇင်းတို့အမေးဖြေလေးပြုကြအောင်အလုံးခန္ဓာဖြစ်စဉ်ဆိုတဲ့သဝိုင်းဒေသနာတော်ကြီးအာယုံပြုပေးကြပါအုံးဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလေဟုတ်ပြီအဲ့ဒီတစ္ဆာမသိတဲ့ဝိဇ္ဇာရှိရင်ဘာတွေအထုံးမှာပါလေပြုပြင်မှုသင်္ခါရအထုံးသည်ပြုပြင်မှုသင်္ခါရဘယ်အတွက်ကြောင့်အထုံးရပါလေဟုတ်ပြီတစ္ဆာမသိတဲ့ဝိဇ္ဇာရှိရင်ပြုပြင်မှုသင်္ခါရအထုတ်သည်ကြောင်းကျိုးဆက်ပါဝိဇ္ဇာပစ္စယာသင်္ခါရပါဗျာသင်္ခါရသင်္ခါရအထုတ်ရင်ဘာတွေအကျိုးပေးမှာပါလဲခ
န္ဓာ၅ပါးယုံ난တရားအကျိုးပေးသည်ခန္ဓာ၅ပါးယုံ난တရားကြီးဘယ်အတွက်ကြောင့်အကျိုးပေးရတာပါလေပြုပြင်မှုသင်္ခါရအာထုတ်လို့ပြုပြင်မှုသင်္ခါရကလည်းဘာကြောင့်အာထုတ်ပါလေဟုတ်ပြီတစ္ဆာမသိတဲ့အဝိဇ္ဇာဆိုတာကဟောဒီခန္ဓာ၅ပါးယုံ난တရားကြီးကဘာတစ္ဆာမသိခဲ့တာကဟုတ်ပြီအဲ့ဒီလိုတစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်သည်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံ난တရားအကျိုးပေးသည်ကြောင်းကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးခန္ဓာ၅ပါးယုံ난တရားဒါဖြင့်မိဂုံးလေးတွေဖြည့်ကြည့်ရအောင်ခန္ဓာ၅ပါးယုံ난တရားကြီးဒီတရားပြမာတွေဖြန့်စင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရဖြစ်စေတာပါဗျာဟုတ်ပြီခန္ဓာ၅ပါးယုံ난တရားကြီးဒီတကုရှင်တွေဖြန့်စင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရဖြစ်စေတာပါဗျာဟုတ်ပြီခန္ဓာ၅ပါးယုံ난တရားကြီးဒီအလိုလိုပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်သေးအကြောင်းမှန်ပါလေခန္ဓာ၅ပါးကိုဖြစ်စေတဲ့လက်သေးအကြောင်းမှန်ပါဗျာဟုတ်ပြီခန္ဓာ၅ပါးကိုဖြစ်စေတဲ့လက်သေးအကြောင်းမှန်သည်ဘယ်သူတွေပါလေဝိဇ္ဇာသင်္ခါရပါဗျာဒါပြင်ခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာဆင်ရမှာပါလေဝိဇ္ဇာသင်္ခါရပါဗျာဒီစီကိစ္စဆင်သည်တန်တရာဆင်သည်မိဂိုလေးဆက်ပြေပါဟောဒီဝိဇာထဲမှာလဲပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမပါပါရဲ့လားပါပါဘုရားဟုတ်ပြီဝိဇာထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါဘူးဆိုရင်ဝိဇာလဲအခံဖြစ်တဲ့ဟောဒီပြုပြင်မှုသင်္ခါရထဲမှာရောပုဂ္ဂိုလ်တ attva ပါရဲ့လားပါပါဘုရားဒါဖြင့်ဟောဒီအကြောင်းတရားနှစ်ပါးထဲမှာပုဂ္ဂိုလ်တ attva မပါဘူးဆိုရင်ဒီအကြောင်းတရားနှစ်ပါးကကျေစုပြုလိုက်လို့ပေါ်လာတဲ့ဟောဒီခန္ဓာ၅ပါးယုံ난တရားတွေကြမှာပုဂ္ဂိုလ်တ attva ပါခြင်းလို့ဖြစ်ပါမလားနဂိုမရှိပဲနဲ့နဂိုင်းမထွက်ဘူးဝါမရှိပဲဝိမဖြစ်ပါဘူးအပြင်အဲ့လိုလေးညံရှိပြီဆိုဖြည့်ကြည့်ရအောင်အဝိဇ္ဇာသင်္ခါရကဖြစ်စေတာဒီငါတွေသူတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားဟုတ်ပြီအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ဟောဒီခန္ဓာ၅ပါးယုံ난တရားထဲမှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်ခန္ဓာဖြစ်ကြောင်းညာရှင်းငယ်တုန်းကဘာစင်အပြင်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကျိုးလို့ခေါ်တဲ့ဟောဒီပရိစ္ဆာသမုပ္ပါဒ်ကိုနားလည်လိုက်ရတာဒီဘာပြုတ်၍ဘာစင်နေပါလဲတက္ကာယဒိဋ္ဌိလည်းပြုတ်တယ်ဝိသိကိစ္စလည်းစင်တယ်ဟုတ်တယ်နော်တိမှုနဲ့ဒိဋ္ဌိပြုတ်တော့တဘွားနှစ်ဘွားအပင်ပယ်မလားခြင်းကြိုးကျေးဇူးတွေမရောက်လားရလားကဲဦးဇင်းတို့ဦးဇင်းရသူတော်ကောင်းတို့တွေကိုကိုယ်ခန္ဓာကဟောတဲ့တရားကိုနာတတ်အောင်ကျေးဇူးမပြုလားကျေးဇူးပြုလားဗျာကဲခဏကြတော့ယောဂီတို့တွေအားထုတ်ကြတော့မယ်တရားအားထုတ်တယ်ဆိုတော့ခန္ဓာဟောတဲ့တရားကိုနာတာနော်အဲ့ဒီခါကျတော့သူတော်ကောင်းတို့တွေမှာတကြိမ်ဖြစ်ပြည့်မြင်ဘဝပေါင်းများစွာအပင်မလောက်လားအပင်မလားခြင်းဆိုတော့အကျိုးကျေးဇူးတွေမရောက်လားရမှာလားဗျာအဲ့ဒီတက်တဆင့်တက်ပြီးတော့မှမဲ့နဲ့ဖုံနေတာဒိဋ္ဌိတာပြုတ်သွားမယ်နိဗ္ဗာန်ကိုမျက်မှောက်ပြုတ်သွားမယ်ဆိုရင်သူတော်ကောင်းတို့အပင်လေးပါးနဲ့ဦးစားမကွယ်ဘူးလားဦးစားကွယ်မှာလားဦးစားကွယ်တယ်ဒါဆိုရင်ဒီအလုတ်ဒီအရှုံးမြန်နည်းနည်းလေးမြန်ရှိရလားဗျာအရှုံးမရှိတဲ့အလုတ်ဟုတ်တယ်နော်ကဲကောင်းပြီမနေ့ကသူတော်ကောင်းတို့တွေကိုဦးစင်းနေနဲ့ပရိသတ်သမုပ္ပါဒ်အနည်းငယ်ကျေးဇူးပြုခဲ့ပြီတိစ္ဆာမသိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရဘယ်နှမျိုးအာထုတ်ပါလဲသင်္ခါရ၃မျိုးအာထုတ်တယ်အဲ့ဒီသင်္ခါရ၃မျိုးကဘယ်သူတွေလဲဆိုရင်ပုံညာဘိသင်္ခါရအပုံညာဘိသင်္ခါရအနိစ္စာဘိသင်္ခါရသင်္ခါရ၃မျိုးအာမထုတ်ဘူးလားအာထုတ်သလားကဲအဲ့လိုအာထုတ်ခဲ့ခြင်းကြောင့်သူတော်ကောင်းတို့ဦးစင်းတို့တွေဒီဟောပုံညာဘိသင်္ခါရလည်းမှာကာမဝဆရာပုံညာပြီသင်္ခါရလည်းမပါဘူးလားပါပါအဲ့ဒီကာမဝဆရာပုံညာပြီသင်္ခါရနဲ့ပြုပြင်လိုက်တော့เนาะလူကတပုံမရဘူးလားပါပါเนาะနှစ်ပြီက6ထပ်ကာမတုတိ9ပုံသားလို့ရဲ့ခန္ဓာမရဘူးလားရသလားပါပါနောက်တစ်ခါရူပဝဆရာပုံညာပြီသင်္ခါရကပြုပြင်လိုက်ခြင်းကြောင့်ရူပပြမကဘယ်နှပုံရပါလဲ16ပါပါ16ရဲ9ရဲ8 16ပါပါ
23ဘုံဟောအပုံညာပြီးသင်္ခါရဆိုတဲ့မကောင်းမှုအကုသိုလ်နဲ့ပြုပြင်လိုက်တော့ဘယ်ခန္ဓာတွေရပါလဲအပေလေးဘုံသားတို့ရဲ့ခန္ဓာဟုတ်တယ်နော်စောစောပေါင်းခဲ့တဲ့23အပေလေးဘုံပေါင်းလိုက်တော့ဘယ်လောက်ရှိပြီတော့29နောက်တစ်ခါအာနိစာပိသင်္ခါရနဲ့ပြုပြင်လိုက်တော့အယူပဗမာကဘယ်နှဘုံအလုံးပေါင်းလိုက်တော့ဘယ်နှဘုံအဖြစ်32ဘုံသားတို့ရဲ့ခန္ဓာကိုဖြစ်စေတာဒီသင်္ခါရ3မျိုးရဲ့လက်ရှိဟုတ်မဟုတ်ဟုတ်တယ်နော်သင်္ခါရ3မျိုးကလည်းသူပြုပြင်ခြင်းလို့ပြုပြင်တာလားတစ္ဆာတည်တဲ့အဝိဇ္ဇာတစ္ဆာတည်တဲ့ဝိဇ္ဇာရှိလို့လားတစ္ဆာမတည်တဲ့အဝိဇ္ဇာရှိလို့လားဟုတ်တယ်နော်အဲ့ဆိုတစ္ဆာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်းမှုသင်္ခါရအထုတ်တယ်ပြုပြင်းမှုသင်္ခါရအထုတ်ခြင်းကြောင့်32ဘုံနာတို့ရဲ့ခန္ဓာမရဘူးလားရသလားရပါတယ်ခင်ဗျာကြည့်မှာသူတော်ကောင်းတို့ဦးဇင်းတို့တွေဒီအာနိစာပိသင်္ခါရပြုပြင်းလိုက်လို့ရတာလားအပုံညာပိသင်္ခါရကပြုလိုက်ပြုပြင်းလိုက်တဲ့ခန္ဓာတွေရသလားပုံညာပိသင်္ခါရကပြုပြင်းလိုက်တဲ့ခန္ဓာတွေရသလားသူတော်ကောင်းတို့ဦးဇင်းတို့တွေရဲ့ခန္ဓာသည်အာနိစာပိသင်္ခါရကပြုပြင်လိုက်လို့ရသလားအပုံညာပိသင်္ခါရကပြုပြင်လိုက်လို့ရသလားပုံညာပိသင်္ခါရကပြုပြင်လိုက်လို့ရသလားပုံညာပိသင်္ခါရကပြုပြင်လိုက်လို့ရပါဗျာဟုတ်တယ်နော်အာယူပါပြင်မှာလည်းမဟုတ်ဘူးလေဟုတ်လားအပေလေးပုံကလည်းကိုကလွတ်နေတယ်လေဟုတ်လားနောက်တစ်ခါကာမတုပ္ပတိ9ဘုံနဲ့မပါဘူးလားပါလားပါတယ်ပါတယ်ဟုတ်ပြီနော်ယူပါပြင်မှာလည်းကိုမပါဘူးဒါဆိုရင်အပုံညာပိသင်္ခါရနဲ့အာနိစာပိသင်္ခါရကိုမဆိုင်ခဲ့သေးဘူးပေါ့ဗျာပေသင်္ခါရနဲ့ဆိုင်ပါလေပုံညာပိသင်္ခါရကပြုပြင်လိုက်တဲ့အခါကျတော့ဟောသူကတိခန္ဓာမရဘူးလားရသလားဘာခန္ဓာရထားပါလေသူကတိခန္ဓာရသလားဒုက္ကတိခန္ဓာရသလားဟုတ်တယ်နော်ယောဂီတို့ဥစဉ်တို့တွေခန္ဓာကြီးတွေသူကတိခန္ဓာလားဒုက္ကတိခန္ဓာလားဘာကြောင့်သူကတိခန္ဓာခေါ်ပါလေမမနော်ပုံညာပိသင်္ခါရဆိုတော့ကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာကုသိုလ်အကျိုးပေးခွင့်တာလို့ဟုတ်ပြီလားဘာကြောင့်သူကတိခေါ်ပါလေကုသိုလ်အကျိုးပေးခွင့်တာလို့ပါဗျာဖြေနော်ဖြေနော်ဟုတ်ပြီလားသူတော်ကောင်းတို့ဖြေမှာသူတော်ကောင်းတို့ဉာဏ်ပိုင်မှာနော်ဟုတ်လားအဖြေဉာဏ်ပိုင်မှာအသိဉာဏ်ပိုင်မှာမလားအသိဉာဏ်ပိုင်မှာအပွားပိုင်မှာအပွားပိုင်မှာအပေပိုင်မှာခဏခဏပြန်မေးတယ်ဆိုတာသူတော်ကောင်းတို့ရအောင်လို့မေးတာဟုတ်ပြီနော်ဒါဆိုရင်သူတော်ကောင်းတို့ရထားတဲ့ဥစဉ်တို့ခန္ဓာစီဒုက္ကတိခန္ဓာလားသူကတိခန္ဓာလားသူကတိခန္ဓာပါဗျာကဲသူကတိခန္ဓာဘာကြောင့်သူကတိခန္ဓာခေါ်ပါလဲကုသိုလ်အကျိုးပေးခွင့်သာလို့ကုသိုလ်အကျိုးပေးခွင့်သာလို့ဟုတ်လားမဟုတ်လားဟုတ်ပါဘူးကဲသူတော်ကောင်းတို့ဥစဉ်တို့ခွေးဖြစ်နေမယ်ကဲနော်ဒီရဲ့လူစည်းစိမ်တွေကို့မှာအကျိုးပေးခွင့်သာပါမလားဗျာသာပါဗျာငရေရောက်နေမယ်အခုနော်အခုလို့သူတော်ကောင်းတရားတွေနားချလို့ရပါမလားဟုတ်တယ်နော်ငရေရောက်ရင်ဒါနတွေကိုပြုလို့ရပါမလားမရပါဘူးခင်ဗျာသီလတွေစောင့်တည်မယ်ဆိုရင်ရောမရပါဘူးခင်ဗျာတော့အခုလိုဝိပဿနာတရားတွေနာကြမယ်ဆိုရင်ရောမရပါဘူးဒါကြောင့်သူတို့မှကုသိုလ်အကျိုးပေးခွင့်တာရက်လားဗျာမရပါဘူးကဲသူတို့ကောင်းတို့တွေနေ့စဉ်နေ့များအစိမ့်ကံလုပ်နေတယ်ဝိပဿနာကုသိုလ်တွေမပွားဘူးလားပွားလားပွားပါတယ်ဟောဒီကြားထဲမှာတော့မိမိတို့တက်ဆွမ်းသမျှမနေ့ကျတော့ဆုံးလောင်းကြတယ်ဟုတ်တယ်နော်ပြီးရင်ဓမ္မပူဇာတွေလူကြတယ်ဆိုတော့ကုသိုလ်အကျိုးပေးခွင့်ရလားမရနိုင်ဘူးလားဟုတ်တယ်နော်ပြီးရင်တိလာတွေစောက်တည်ကြတယ်ကုသိုလ်အကျိုးပေးခွင့်မတအောင်လားတာလားဗျာအဲ့ဒီလိုကုသိုလ်အကျိုးပေးခွင့်တာတဲ့ခန္ဓာသည်သူကတိခန္ဓာလားဒုက္ကတိခန္ဓာလားသူလားဒုလားသူပါဗျာအဲ့လိုပြပြသသာပြောမှဖြစ်မှလीဟုတ်ပြီနော်ဒါဆိုရင်ကုသိုလ်အကျိုးပေးခွင့်တာလို့သူကတိခန္ဓာမရဘူးလားရသလားရပါတယ်ဟုတ်တယ်နော်ဒါဆိုရင်ဘာကြောင့်ဘလို့ကုသိုလ်အကျိုးပေးခွင့်တာသလဲသူတော်ကောင်းတို့ဦးစင်းတို့တွေသည်လွန်နေပြီးတော့အတိတ်ကာလတုန်းကဒါနတွေမပြုတ်ခဲ့ဘူးလားပြုတ်ခဲ့လားဗျာဒါနတွေပြုတ်ခဲ့ခြင်းကြောင့်လူကုန်လူဘွားမှာလူလားမြောက်ပြီးတော့လူလားမဖြစ်ကြဘူးလားဟုတ်တယ်နော်ဟောနောက်တစ်ခါတီလာတွေရောစောက်တည်ခဲ့လားမစောက်တည်ခဲ့ဘူးလားစောက်တည်ခဲ့တာပေါ့ဒီတီလာတွေစောက်တည်ခဲ့ခြင်းကြောင့်ကိုပြုတ်ခဲ့တဲ့ဒါနတွေကိုသုံးဆောင်ခံစားနိုင်တဲ့နော်အသက်ရှည်ခြင်းဆိုတဲ့အကျိုးကျေးဇူးတွေမရဘူးလားရနေလားဟုတ်တယ်နော်မတည်သေးပဲနဲ့အခုလိုအသက်ဘယ်လိုပြောမလဲတက်တန်းပြည့်ပြည့်နေနေရတာဒီတီလာအကြောင်းကောင်းခဲ့လို့လားမကောင်းခဲ့ဘူးလားတိလာအကြောင်းလေကောင်းခဲ့တယ်နောက်တစ်ခါတမထတွေလည်းမပွားများခဲ့ဘူးလားပွားများခဲ့လားတမထတွေပွားများခြင်းဆိုတော့เนาะအသေဝနပါလာလို့အခုဝိပဿနာတွေကိုစူးစမ်းခြင်းကြတာလေဟုတ်တယ်မလားနောက်မဟုတ်ကြီးကြီးပေါ့သူတော်ကောင်းတို့ရဲ့ဒီဓမ္မယုံကပရိသတ်နဲ့မြို့ရဲရွာထဲမှာရှိတဲ့ပရိသတ်တူရဲ့လားဗျာမတူဘူးသူတို့ဘာချိုးတက်ခဲ့လို့လဲတမထချိုးတက်ခဲ့တာဟုတ်တယ်เนาะတိလာကောင်းမှုကြောင့်သူတို့လူဖြစ်တယ်တိလာကောင်းမှုကြောင့်သူတို့တွေအသက်တမ်းရှိတယ်
တို့တော့တမထမပါခြင်းကြောင့်ဒီလိုဝိပဿနာလုပ်ငန်းတွေမှာစိတ်မပါဘူးဟုတ်လားဒါဆိုတတော်ကောင်းတဲ့ဦးဇင်းတို့တွေလူနေပြီးတော့တိတ်ကာလာတုန်းကဒါနသီလတမထတွေမပွားများခဲ့ဘူးလားပွားများခဲ့လားပွားများခဲ့ပါဘူးဘယ်တော့ပွားများခဲ့သလဲအ ਨੇ ဆုံးကဘာတရားကဘာတထောင်အဲ့လောက်ထိပွားများခဲ့ကြတာပါရမီပြည့်ပြီပေါ့ဗျာတာဝကပါရမီနော်ဟုတ်ပြီနော်တာဝကပါရမီမပြည့်ဘူးလားပြည့်နေလားပြည့်တာပေါ့ဘာကြောင့်ပါရမီပြည့်တယ်လို့ပြောသလဲသူတော်ကောင်းတို့ဦးဇင်းတို့တွေမှာမနေ့ကပြောခဲ့တယ်ဒုံလဘာတရား၅ပါးမစုံနေဘူးလားစုံနေလားကဘာတရားကဘာတထောင်ပါရမီပြည့်တယ်ဆိုတာဟာဟာဒီဒုံလဘာတရား၅ပါးနဲ့ချိန်ထိုးကြည့်လိုက်တယ်မနေ့ကဒုံလဘာကသူတော်ကောင်းတို့တွေဦးဇင်းကဟောဖျားဟောထားတဲ့လက်စဝီမင်းသားတွေကိုဟောတဲ့တာရန္တတုတ်ကိုပြောခဲ့တာနော်သို့တော်ညာလဲအဲ့ဒါသူတော်ကောင်းတို့ဦးဇင်းတို့နဲ့တိတ်ပြီးတော့မှအဆက်မှုတိတ်မရှိဘူးဒီကနေ့ကျတော့ဖုရားဆုံးခံပြန်လာတိုင်းပြန်လာတိုင်းယဟန်နေကိုဟောတဲ့ဒုံလဘာတရား၅ပါးပြောမယ်နော်နည်းနည်းလေးမှတ်ကြည့်မယ်ဖုရားပွင့်မှုလဲခဲခြင်းတယ်ဗားတဲ့တော့ဖုရားပွင့်မှုလဲခဲခြင်းပါတယ်ဗျာပထမဒုံလဘာကဘာပါလဲဖုရားပွင့်မှုလဲခဲခြင်းပါတယ်ဗျာမခဲခြင်းဘူးလားခဲခြင်းလားခဲခြင်းပါတယ်ဗျာခဲခြင်းတာဗောဖုရားတစုပွင့်ဖို့ဆိုတာကသူတော်ကောင်းတို့ကြီးနော်နိယတဗျာတိရပြီးမှပါရမီဖြည့်ရတာကလေးတင်ချေကဘာတသိဦးဇင်းတို့ဒီဂေါတမဘုရားပေါ့ပညာဓိကဘုရားပေါ့နော်တတ္တဓိကဘုရားဆိုရင်ရှစ်တင်ချေကဘာတသိဝိရိယဓိကဘုရားဆိုရင်အဲ16တင်ချေနဲ့ကဘာတသိမဖြစ်ရောလားဖြစ်ရလားဖြစ်ရပါဘူးဒါနိယတဗျာဒိရပြီးမှနော်နိယတဗျာဒိမရခင်လေဒီလိုနိယတဗျာဒိရဖို့အတွက်သူပါရမီတွေမဖြစ်ရောလားဖြစ်ရလားဖြစ်ရပါဘူးဗျာစိန္ဒိတံတတတင်ချေယနဝတင်ချေယဝါစကံကာယဝါစံစတုချာတံဗုဒ္ဓထာမှုပါဂမိတဲ့ကြံစီမှုနဲ့ပါရမီဖြည့်ရတာကခုနှစ်သင်္ချေဟုတ်တယ်နော်စိတ်ကလေးကကြံရသေးတာကိုဖျားဖြစ်ဖျားဖြစ်ခြင်းနဲ့စိတ်အကြံလေးနဲ့ပါရမီဖြည့်တာကခုနှစ်သင်္ချေနောက်တစ်ခါနှုတ်မြတ်ပြီးတော့မှပါရမီဖြည့်တာကကိုယ်အသင်္ချေဘယ်လောက်ရသွားပြီလို့16သင်္ချေ16သင်္ချေပါရမီပြည့်မှသူနိယတဗျာလေးရတာနော်အဲ့နိယတဗျာလေးရပြီးတဲ့အခါကျတော့၄သင်္ချေကဘာတသိမ့်မဖြစ်ရလားဖြစ်ရလားအဲ့ဒါဆိုသူတော်ကောင်းတို့ဦးဇင်းတို့တွေအခုပွင့်သွားတယ်ဂေါတမမြတ်စွာဘုရားတင့်ချေ20လောက်ပါရမီမဖြစ်ရောလားဖြစ်ရလားဟုတ်တယ်နော်တင့်ချေ20နဲ့ကဘာတသိန်းဖြစ်ရတာအလုံးစုံဖြစ်ရတာနော်တကဘာလေးလည်းရုတ်လို့မရဘူးဟုတ်လားတကဘာဆိုတာကသူတော်ကောင်းတို့မကြောက်လားကြာလားဗျာဟုတ်တယ်နော်တယူဇနာပတ်လည်ရှိတဲ့တန်ကိုတော်ကြီးပေါ့73မိုင်ပေါ့ဗျာဟုတ်တယ်နော်73မိုင်ပတ်လည်ရှိတဲ့အလျားကလည်း73မိုင်အနံကလည်း73မိုင်ဒုကလည်း73မိုင်ရှိတဲ့ကိုယ်တော်ကြီးဆောက်လိုက်ပါတန်ကိုယ်တော်ကြီးအဲ့ကိုယ်တော်နဲ့မှမုံကြီးစည်းတွေအပြည့်ထဲအဲ့ဒီနှစ်တရာကြာမှအဲ့ဒီမုံကြီးစည်းကိုဒစီယူပြည့်နောက်ထပ်နှစ်တရာကြာမှမုံကြီးစည်းလေးဒစီယူပြည့်တယ်မကြောက်လားကြာလားကြာပါတယ်ခင်ဗျာအဲ့ကြောင့်တကဘာဒီမုံကြီးစည်းကကုံသွားမှတကဘာမကုံသေးဘူးတဲ့မကြောက်လားဗျာကြာပါတယ်အချိန်အပြည့်လည်းမခဲရင်ဘူးလားခဲရင်လားခဲရင်တယ်ပြီးတော့သူလောက်ရတဲ့အလုပ်တွေလည်းကြည့်အောင်လေစွန်ချင်းကြီး၅ပါးဟုတ်တယ်နော်ပါရမီ10ပါးမရှိလားရှိလားရှိတဲ့အခါကျတော့သူတော်ကောင်းတို့ရေဖျားပွင့်မှုလည်းမခဲရင်မလားခဲရင်သလားဟုတ်တယ်အဲ့ဒီဖျားပွင့်မှုခဲရင်တဲ့မှာအဲ့ဒီဖျားသာသနာတွင်မှာနော်လူနဲ့တူတဲ့လူကိုဖြစ်ဖို့ဆိုတာပို့ပြီးတော့ခဲရင်လားခဲရင်လားခဲရင်ပါဗျာဆရာတော်အမြဲတမ်းကျေးဇူးပြုတယ်လေလက်ကန်းထဘိုးစုပ်ဥပမာတွေဟုတ်တယ်နော်နခတိခဆိုတဲ့လက်သေးပေါ်မြေမုံတင်ထားတဲ့ဥပမာတွေလူဘဝခဲရင်တဲ့အကြောင်းကိုပြထားတာလေဟုတ်လားသူတော်ကောင်းတို့ဦးဇင်းတို့တွေဟာလူနဲ့တူတဲ့လူလည်းလာမဖြစ်နေလားဖြစ်နေလားအဲ့ကြောင့်မို့ရတော့ရခဲ့တဲ့လူပုံလူကွာမှာလူလားမြောက်ပြီးတော့လူလားဖြစ်နေတာလေနော်ရခဲ့တဲ့ဒုံလဘာတရားနဲ့မကြုံဘူးလားကြုံနေလားကြုံတာပေါ့နောက်တစ်ခါကဲဖရာသာသနာလဲကြုံပါတယ်လူလဲလားဖြစ်ပါတယ်တဲ့ဖရာတရားတန်ခါမှာမယုံကြည်ဘူးကြီးညိုခြင်းတရားတရားနဲ့နော်ကင်းနေတဲ့သူတွေကိုမများဘူးလားများလားကဲသူတော်ကောင်းတို့တွေကြာအဲ့ဒီနော်တရားတရားနဲ့ကိုမပြည့်စုံဘူးလားပြည့်စုံနေလားနော်ဖရာပွင့်မှုလဲခဲရင်တဲ့ဒုံလဘာနဲ့လဲကြုံနေပြီနော်ရခဲ့တဲ့လူပုံလူကွာမှာလူလားမြောက်ပြီးတော့လဲကြုံနေပြီတရားတရားနဲ့လည်းပြည့်စုံနေပြီဒါဒီသူတော်ကောင်းတို့ဦးဇင်းတို့တွေဖြည့်စည်းမှုတဲ့ပါရမီဟာကဘာတရားကဘာတထောင်ပါရမီပြည့်နေတယ်ဆိုတာတက်တယ်မခံဘူးလားတက်တယ်ခံသလားတက်တယ်ခံနေပြီဟောနောက်ထပ်ဒီဒုက္ခကလွတ်ရှင်တဲ့ပပ္ပစိတအဖြစ်ကိုသူတော်ကောင်းတို့ရောက်လာရနေလားရပါပါဒုက္ခကကိလေသာကထွတ်မြောက်ဖို့အတွက်နောက်တနည်းတန်တရားကထွတ်မြောက်ဖို့အတွက်ကြည်ကြံကြိုးကိုအားထုတ်တဲ့သူကိုပပ္ပစိတလို့ခေါ်ထားတာကိုဟုတ်တယ်နော်သူတော်ကောင်းတို့ဒီပပ္ပစိတဖြစ်ကောမရောက်လာရနေပြီလားဟုတ်တယ်နော်ဘယ်နှချက်ပြည့်စုံနေပြီတော့ပြောနိုင်မလားပြောနိုင်ပါဘူးခင်ဗျာအရှင်ပြေကုန်ပြီဟမ်အငိုက်အငိုက်မိသွားပြီဟုတ်တယ်နော်မကြုံနေဘူးလားကြုံနေလားကြုံနေပါဘူးခင်ဗျာဟောနောက်တစ်ခါလူတကာမနာနိုင်တဲ့တစ္ဆာတရားကိုနာကြားနိုင်ရင်းဒီလေဒုံလဘာတစ်ပါးနဲ့သူတော်ကောင်းတို့မကြုံဘူးလားကြုံနေလားဗျာကြုံနေပါဘူးခင်ဗျာတစ္ဆာတရားလူတိုင်းနားထောင်ရနိုင်ရဲ့လား
နားမထောင်နိုင်ဘူးသူတို့တော်တော်များပြောတာပေါ့ညံမရောက်တဲ့သူတွေသူတို့တရားကလည်းဘာတရားတွေလည်းမသိဘူးအိုနာသေးသေးမုန်းမုန်းနေတာပဲဟုတ်လားရုပ်เจ้าနာမ်เจ้าကလည်းနေတိုင်းပြောတယ်အဝိဇ္ဇာကြီးကလည်းနေတိုင်းပြောတယ်ဒါသူတို့ညံရောက်လို့လားညံမရောက်လို့လားအဲ့လိုညံမရောက်တာသစ္စာတရားကိုနာကြားနိုင်လို့လားနာမနာကြားနိုင်လို့လားကဲသူတို့ကောင်းတို့တွေဟောဒီသစ္စာတရားကိုမြင်ရင်ရှက်ရည်ကြီးတော့나ချားနိုင်တာဒီတတ္တမတဝနံအတိဒုံလဘံဆိုတဲ့ဒုံလဘတစ်ပါးနဲ့လေသူတို့ကောင်းလို့မပြည့်စုံဘူးလားပြည့်စုံလားပြည့်စုံပါဗျာဒါဆိုရင်ပါရမီပြည့်နေပြီဆိုတဲ့တော့ကျေးဇူးတော်ရှင်မုဂုံဆရာတော်ဖျားရဲ့စကလုံးလေးဟာဒုံလဘတရား၅ပါးနဲ့ချိန်လိုက်မယ်ဆိုရင်တော့ပါရမီပြည့်ပြီးသားလားမပြည့်သေးဘူးလားပြည့်သားပါဗျာပြည့်ပြီးသားပဲဘာလို့ဖို့ပဲကြံနေတော့ကြိုးစားဖို့ပဲဘာပဲကြံနေတဲ့တော့ကြိုးစားဖို့ပဲပါဗျာသူတို့ကောင်းလို့ကြိုးစားကြလားကြိုးစားပါဗျာဟုတ်လားသိကြတယ်နော်ဦးစင်းဟို6ပုံနဲ့လလန်းကြည့်တာလေဦးစင်းတရားဟောပြီးတော့ပြန်သွားပြီလဲဆိုဓမ္မယုံမွားလူကတော့တော့မကြံတော့အဲ့ဒါစူးစမ်းလားမစူးစမ်းဘူးလားအတန်တိတ်သွားစူးစမ်းရမှာနော်ဟုတ်လားဓမ္မယုံမွားတရားထိုင်မှာမဟုတ်ဘူးကို့အိမ်မှာနေလေရှုပွားနေရမယ်အဲ့ဆိုမစူးစမ်းပြီးသားမဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ဗျာဘာကြောင့်လဲအရှုံးမရှိတဲ့အလုံးကိုစူးစမ်းခိုင်းတာဟုတ်လားဒါဆိုရင်ဟောလီနော်ဖရာသာသနာနဲ့ဘာလို့ပြောမလဲပွင့်ပွင့်ဖို့ခဲရင်တဲ့ဘုရားသာသနာနဲ့ကြုံလာလေတော့ကုသိုလ်အကြောင်းကောင်းငယ်လို့နောက်တစ်ခါရခဲ့တဲ့လူပုံလူဘွားမှာလူလားမြောက်ပြီးတော့လူလားဖြစ်တာလေကုသိုလ်အကြောင်းကောင်းငယ်လို့တရားတရားနဲ့ပြည့်စုံနေတာလေကုသိုလ်အကြောင်းကောင်းငယ်လို့နောက်တစ်ခါပပ္ပစိတအဖြစ်နဲ့ရနေတာလေကုသိုလ်အကြောင်းကောင်းငယ်လို့နောက်တစ်ခါသစ္စာတရားကိုနာကြားနိုင်တာလေကုသိုလ်အကြောင်းကောင်းငယ်လို့ပါရမီပြည့်ပြီးသားမဖြစ်ဘူးလားဖြစ်လားဒါကြောင့်မို့အကျိုးပေးကိုကြည်ချင်းအားဖြင့်အကြောင်းမှန်ကိုညံမဝင်နိုင်ဘူးလားဝင်နိုင်လားဗျာအကျိုးပေးကိုကြည်ချင်းအားဖြင့်အကြောင်းမှန်ကိုညံဝင်နိုင်ပြီဟုတ်တယ်နော်တတော်ကောင်းတို့ဦးဇင်းတို့တွေဒုံလဘတရား၅ပါးကြုံနေပြီဆိုတော့တို့တွေနော်ဒါနာတွေမြန်ပြူရအောင်မလားမပြူနဲ့မဟုတ်ပြူကြ तू ကစနပိုင်းကိုဟုတ်တယ်မလားအခုဝိပဿနာကဝိဇ္ဇာပိုင်းလေဝိဇ္ဇာနဲ့စရဏပြည့်စုံမှဖျားဖြစ်တာမဟုတ်လားသူတော်ကောင်းတို့ဦးဇင်းတို့တွေလည်းအတိညာဝိဇ္ဇာအကျင့်စရဏနဲ့ပြည့်စုံမှသူတော်ကောင်းဆိုတာအထမြောက်ပါလေဟုတ်လားဘယ်လိုပြောမလဲတော့အာရုံအောင်လည်းပြောတာမဟုတ်ဘူးအပြက်အောင်လည်းပြောတာမဟုတ်ဘူးเนาะဒါနအကြောင်းတော့ကောင်းခဲ့ပြီးပြီဒီထက်ကောင်းတဲ့နေပြီးတော့မှပို့ပြီးတော့မှစင်ကြယ်ဖို့အတွက်เนาะဝိပဿနာအလုပ်ကိုဆက်ပြီးတော့မစူးစမ်းရအောင်လားစူးစမ်းမှာလားဘာကြောင့်စူးစမ်းခိုင်းတယ်လဲသူတော်ကောင်းတို့ဦးဇင်းတို့တွေဒါနတွေပြုခဲ့တာဒီကံလန်းကိုရှောက်ခဲ့သလားညံလန်းကိုရှောက်ခဲ့သလားကံလန်းလျှောက်ခဲ့တာဘာလန်းလျှောက်ခဲ့တာတော့ဘလို့ကံလန်းလျှောက်ခဲ့တယ်လို့သူတော်ကောင်းတို့ဦးဇင်းတွေဒါနတွေပြုခဲ့တယ်တိပြီးတော့လူခဲ့သလားမတိပဲနဲ့လူခဲ့သလားတိလာတွေစောက်တည်ခဲ့တယ်တိပြီးတော့စောက်တည်ခဲ့သလားမတိပဲနဲ့စောက်တည်ခဲ့သလားမတိခဲ့တာဘယ်သူတဲ့တော့ဝိဇ္ဇာကမထတွေလည်းမပွားခဲ့လားပွားများခဲ့လားအဲ့လိုပွားများတာဒီတိပြီးတော့မှပွားများခဲ့သလားမတိပဲနဲ့ပွားများခဲ့သလားမတိပဲနဲ့ပွားများခဲ့ခြင်းကြောင့်မတိရဲ့ဒုက္ခကြီးတော်ကားလို့ဥစ္စာတွေမရောက်လားရနေလားရတာပေါ့ဟုတ်လားမဟုတ်လားဒါနကိုအပြစ်ပြောတာမဟုတ်ဘူးနော်သီလကိုအပြစ်ပြောတာလည်းမဟုတ်ဘူးတမထကိုအပြစ်ပြောတာလည်းမဟုတ်ဘူးညံမပါတဲ့ဟောဒီအဝိဇ္ဇာကိုလက်ညှိုးထိုးပြီးတော့ပြောပြတာနော်ဟောဒီအဝိဇ္ဇာတော်ကားလို့ဥစ္စာတွေရန်သူမဟုတ်ရန်သူအစ်စ်ပါပဲလို့စိတ်ထဲမှာဒုံဒုံမချနိုင်ရင်ဒီအဝိဇ္ဇာကိုမိတ်ဆွေမဖွဲ့လို့ဖွဲ့ထားမှာလားမိတ်ဆွေဖွဲ့တိုင်းတော်ကားလို့အဝိဇ္ဇာဆိုတာတခြားလားကိလေသာတရားပဲလားကိလေသာရဲ့အစွမ်းတတိကဘယ်နှမျိုးရှိပါရမီမြန်ပါလေသူတော်ကောင်းဘုံသိန်းကိုပြန်ပြောကြည့်အောင်မနေ့ကပြောလိုက်တာလည်းနှစ်ခေါက်တယ်ဒီနေ့လည်းတစ်ခေါက်တည်းပြောပြီးမရတဲ့သူကမရသေးဘူးเนาะပြန်ပြောကြည့်အောင်ပင်ပန်းစေရတဲ့တရားမြင်နွားစေရတဲ့တရားဆင်းရဲစေရတဲ့တရားလောင်ကျွမ်းစေရတဲ့တရားသူတော်ကောင်းဂုံသိန်းကိုညှို့မိန်ပြည့်စည်အောင်ပြည့်စည်တတ်တဲ့တရားတခြားလားကိလေသာတရားပဲလားအဲ့ဒီကိလေသာတွေတခြားလားအဝိဇ္ဇာပဲလားအဲ့ဒီကိလေသာဖြစ်တဲ့အဝိဇ္ဇာကအုပ်ချုပ်တဲ့ဒါနတွေအဝိဇ္ဇာအုပ်ချုပ်တဲ့သီလတွေအဝိဇ္ဇာအုပ်ချုပ်တဲ့တမထတွေပွားများခြင်းကြောင့်သူတော်ကောင်းတို့ဥစဉ်တို့တွေဒီခန္ဓာတော့မရောက်လားရလားရပါရညာတော့လေသူတော်ကောင်းတို့ဦးဇင်းတို့တွေမပင်မန်းဘူးလားပင်မန်းလားဗျာပင်မန်းပါဗျာဘလို့ပင်မန်းတဲ့တုန်းခန္ဓာမှန်ရင်ဇာတိမှမမွေးဘူးလားမွေးပါဗျာဇာတိမှမွေးပြီးရင်ဇရာမှမအိုရဘူးလားအိုရမှာလားမွေးပါဗျာ
ပြင်ဖြာဒီမှာမနာရောက်လားနာရမှာလားပြင်မရဏမှာမတရားဘူးလားတရားပါဗျာဒီဇာတိဇရာဖြာဒီမရဏဒီဒုက္ခလေးချက်ဒီသူတော်ကောင်းတို့ဥစဉ်တို့ပင်ပန်းအောင်လည်းမနှိပ်ဆက်ဘူးလားနှိပ်ဆက်ပါရဲ့ဗျာညှင်းွားအောင်လည်းမနှိပ်ဆက်ဘူးလားနှိပ်ဆက်ပါရဲ့ဗျာနောက်တစ်ခါဆင်းရဲအောင်လည်းမနှိပ်ဆက်ဘူးလားနှိပ်ဆက်ပါရဲ့ပြီးတော့ဒီမီးလေးချက်ဒီအမြဲတမ်းလည်းမလောင်ဘူးလားလောင်လားလောင်ပါရဲ့ဒီမီးလေးချက်ကိုတော့အောင်မြိုက်တာဒီတိုင်းခံနေမယ်ဆိုသူတော်ကောင်းတရားအထုတ်နိုင်ပါဦးမလားဒီငါးချက်နဲ့မပြည့်စုံဘူးလားပြည့်စုံနေလားပြည့်စုံပါတယ်ဗျာဒီနေ့လူဒုက္ခလေးပြောကြတာပေါ့ဟုတ်တယ်နော်မနေ့က32ပုံလို့ရဒုက္ခပြောခဲ့ပြီဒီနေ့လူဒုက္ခလေးပြောကြည့်ရအောင်ဘာကြောင့်လဲတစ္ဆာမြင်အောင်နော်ဘာမြင်အောင်လို့ပါလဲတစ္ဆာမြင်အောင်ပါဗျာတစ္ဆာဘာမှရှိခန္ဓာမှရှိပါတယ်ခန္ဓာမှရှိတာကိုထင်ရှားအောင်ကျေးဇူးပြုတာနော်ရှေးဥစွာသူတော်ကောင်းတို့ဥစဉ်တို့တွေဒီဟောအမိဘဝနဲ့မှပဋိသင်္ဍနေခြင်းဆိုတဲ့ဘယ်ဒုက္ခကိုဖြတ်ခဲ့ရပြီတဲ့တော့ဇာတိဒုက္ခဘယ်ဒုက္ခကိုဖြတ်ခဲ့ရပြီတော့ဇာတိဒုက္ခကိုမဖြတ်ရအောင်လားဖြတ်ရလားဇာတိဒုက္ခကိုဖြတ်ခဲ့တဲ့အချိန်တုန်းကချမ်းချမ်းသာသာဖြတ်သလားစင်စင်ရဲရဲနဲ့ဖြတ်ခဲ့ရသလားဘလို့စင်ရဲတဲ့တော့ဟုတ်တယ်နော်မစင်ရဲဘူးလားစင်ရဲလားစင်ရဲတယ်တော်ကောင်းတော့အမိဝါနေနဲ့မှနေတယ်ဆိုတာဒီဘလောက်တောင်နေခဲ့ရတဲ့တုန်းညာကိုလာကျော်ဆယ်လာအတိအကျပြောမယ်ဆိုရင်294ရက်ဘယ်နှစ်ရက်တော့294ရက်မနေရောက်လားနေရလားနေရတယ်294ရက်တောင်နေရတာတဲ့ဟုတ်ပြီလား तू ကဘယ်လိုမျိုးနေခဲ့ရလဲ294ရက်ဟောဒီအမိဝန်နေနေမှာနေတဲ့အချိန်ဟောကလလာရေကြီးဘာလဲတော့ကလလာရေကြီးဆိုတာဦးဇင်းတို့ဘယ်လိုပြောမလဲဆိုတော့တိုးမွေးလေးပေါ့ဗျာတိုးဆိုတာကအမိဝမ်းကကျွတ်တဲ့တိုးမဟုတ်ဘူးနော်အမိဝမ်းတွေထဲမှာရှိတဲ့တိုးကလေး तू ကအမွေးလေးတွေတိတ်ပြီးတော့မနှုတ်လားနှုတ်လားနှုတ်ပါဘူးအဲ့ဒီအမွေးတပင်ကိုယူလိုက်ပါတဲ့ပြီးရင်ထိုးနော်အချိန်တရာလောက်စစ်ထားတဲ့ထောပတ်စီဂျီလေးကိုမြုပ်လိုက်ပါမြုပ်ပြီးရင်ခါလိုက်တယ်အချိန်တရာလောက်ခါလိုက်တယ်ဘာကြံအောင်မလဲမကြံတော့ဘူးသူတော်ကောင်းလို့ရေးအဲ့ဒီချိန်ကျမှဟောအဖျားလေးကိုချထားလိုက်အဖျားလေးမှလာပြီးတော့မှစီလေးကမဥလားဥလားဥလားဘလောက်ကြီးသလဲတဲ့ရင်ကောင်တေးသေးလေးတစ်ကောင်တောက်ယုံတော့ပဲရှိတယ်မသေးဘူးလားသေးလားဗျာအဲ့ဒီကလလာရေကြီးက9ရက်နေခဲ့ရတယ်ဘလောက်နေခဲ့ရသလဲတော့တင်ရှာစစ်မယ်နော်ကလလာရေကြီးကဘယ်နှရက်9ရက်ပါဗျာအဲ့ဒီကလလာရေကြီး9ရက်ပြီးသွားပြီဆိုရင်အမြုပ်က9ရက်အမြုပ်ကဘယ်နှရက်9ရက်ပါဗျာကလလာရေကြီးက9ရက်အမြုပ်က9ရက်ပေါင်းလိုက်တော့ဘယ်နှရက်ဟုတ်ပြီနော်အဲ့အမြုပ်ပြီးတဲ့ခါကျတော့အသားပျော့ပျော့ကလေးသူတော်ကောင်းတို့မြင်ဘူးစားစားနေကြတူဟုရှိတယ်မလားအေးအဲ့တူဟုဒါမှပျော့ပျော့လေးတဲ့အဲ့ဒီပျော့ပျော့လေးအသားပျော့ပျော့လေးက9ရက်93လီဟုတ်ပြီနော်ဟောအသားပျော့ပျော့လေးက9ရက်ပြီးတော့အသားမမချောချောလေးက9ရက်အသားမမချောချောလေးကဘယ်နှရက်9ရက်ပါဗျာ9လေးလီ93ဘယ်လောက်ရှိသွားပြီတော့28ရက်ဟောနောက်တစ်ခါကျတော့ခက်မှ9ပြားတဲ့ဒီချိန်မှာမျက်စိတွေတော့နားတွေနှာခေါင်းတွေဘာမှမပါဘူးတကယ်အသားလေးပဲဖြစ်နေပြီမမချောချောလေးဟုတ်ပြီလားအဲအဲ့ဒီချိန်ကျမဒီပေါ့ပေါ့28ရက်ကျော်29ရက်ကနေပြီးတော့မှနောက်ထပ်9ရက်9ရက်ဆိုတော့ဘာဖြစ်သွားပြီလို့35ရက်ဒီခိုက်ရောက်တဲ့ခါကျတော့ဘာဖြစ်ပြီလို့ခက်မှ9ပြားလက်ကလေးနှစ်ဖက်ထွက်မဲ့အရာခြေထောက်နှစ်ဖက်ထွက်မဲ့အရာခေါင်းလေးထွက်မဲ့အရာအဲ့9ခုမရှိဘူးလားရှိလားလက်ကနှစ်ဖက်ခြေကနှစ်ဖက်ခါငါးခုမရှိဘူးလားအဲ့ဒါကိုခက်မှ9ပြားလို့ခေါ်တာလေအဲ့ဒီခက်မှ9ပြားအခိုက်က9ရက်ဘယ်လောက်ဖြစ်သွားပြီတော့35ရက်အဲ့ဒီ35ရက်ကိုပြည့်သွားပြီဆိုရင်နောက်ထပ်35ရက်ရင့်ကျက်ကာလ35ရက်35ရက်ပေါင်းလိုက်တော့ဘယ်လောက်ဖြစ်သွားပြီတော့ရက်ပေါင်း90အဲ့ဒီရက်ပေါင်း90ရက်ပြီးတော့မှနောက်ထပ်81ကနေစလိုက်နောက်ထပ်9ရက်ပေါင်းလိုက်တယ်90ရက်ဒီရက်ပေါင်း90ကျော်လို့9ရက်အတွင်းကြမှာမျက်စိရယ်နားရယ်နှာခေါင်းရယ်ရှာရယ်လေးမျိုးဟုတ်လားမျက်စိနားနှာခေါင်းရှာလေးခုနော်ကျန်တဲ့ကိုယ်တွေကတော့ပါလာပြီပေါ့ဗျာဟုတ်တယ်မလားဒါကိုစက်ခါဒီတတ္တဟာလို့ခေါ်တာပေါ့အဲ့ဆိုဘယ်ရက်ရှိသွားပြီတော့89ရက်အဲ့ဒီ89ရက်ပြီးတဲ့ခါကျတော့ရင့်ကျက်ကာလကနောက်ထပ် 210တဲ့ရက်ပေါင်း210ဟုတ်လား89ရက်210ပေါင်းလိုက်တော့ဘယ်လောက်တော့289အဲ့ဒီအချိန်ကြလို့မှဘာတော့9ရက်ထပ်ပေါင်း294ရက်အဲ့ဒီဘယ်လိုပြောမလဲဆိုတော့289ပြီးတော့မှ
289 289 အဲ့တော့9ရွင့်ကြမှာဆံပင်တို့မွင်းကြီးတို့ပေါက်တာတဲ့ဒါဆိုဖြတ်တန်းခဲ့ရတဲ့ကာလကြည့်လိုက်ဩတရက်တည်းဟုတ်ရဲ့လားဗျာဟုတ်ပါဗျာတလဟုတ်ရဲ့လားဟုတ်ပါဗျာတနာဤဟုတ်ရဲ့လားဟုတ်ပါဗျာမစိရဲ့လားစင်ရဲ့လားစင်ရဲ့ပါဗျာတတော်ကောင်းတို့ဒီလိုទីလိုက်ခြင်းအပြင်ဩဇာတိဒုက္ခတစ်ခုတည်းလို့မတွက်နဲ့နော်ဟောကြည်စမ်းဒီခိုက်မှာဇရာအိုခြင်းမပါဘူးလားပါလားဟောဗျာတိနာခြင်းကိုမပါဘူးလားပါလားဟောမရဏတည်ခြင်းကိုမပါဘူးလားပါလားဒုက္ခ၄ချက်၄ချက်လုံးအကုန်မပါဘူးလားပါလားပါတယ်နော်ကြည့်လိုက်အောင်ဒါဘလို့ဒုက္ခတွေပါလဲဒီဇာတိယဘဝဒုက္ခလေဟုတ်တယ်နော်ဒီ294ရက်ထဲမှာခဏဒုက္ခပေါ့မြောက်များစွာမပါဘူးလားပါလားအဲ့လိုဘဝဒုက္ခရောခဏဒုက္ခရောမြောက်များစွာပါလို့ဘုဇာတိပိကဘာသစ္စာဒုက္ခသစ္စာဟုတ်လားမဟုတ်လားပြီးတော့ဒီလို294ရက်ကိုဖြတ်ခဲ့ရပြီဖြတ်တော့ချမ်းချမ်းသာသာဖြတ်တာဟုတ်ရဲ့လားဗျာကြည့်ကြည့်မယ်နော်294ရက်ကိုမှတ်မိမလားမှတ်မိပါပြန်ပြောကြည့်ရအောင်ကလလရေကြီးကဘယ်နှရက်အမြုပ်ကဘယ်နှရက်ဘယ်နှရက်ပါဗျာအသားပျော်ပျော်လေးကဘယ်နှရက်ဘယ်နှရက်ပါဗျာအသားမမာလေးကဘယ်နှရက်ဘယ်နှရက်ပါဗျာခမငါးပြားကဘယ်နှရက်ဘယ်နှရက်ပါဗျာရင့်ကျက်ကာလာကဘယ်နှရက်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 ဘယ်လောက်ဖြစ်သွားပြီလဲတော့80နောက်ထပ်နော်ဝါမျက်စိနားနှာခေါင်းလျာကိုမျက်စိနားနှာခေါင်းလျာပေါ်တဲ့အခိုက်ကဘယ်နှရက်ဘယ်နှရက်အလုံး80နဲ့9ရက်နောက်ထပ်ရင်ကျဲကာလာကဘယ်နှရက်130အလုံးဘယ်လောက်ဖြစ်သွားပြီတော့280နဲ့9နောက်တစ်ခါဆံမင်းမွင်းကြီးပေါက်တဲ့အခိုက်က9ရက်ပေါက်လိုက်တော့ဘယ်လောက်ဖြစ်သွားပြီတော့290နဲ့4ရက်အဲ့294ရက်ကိုချင်းချင်းသာဖြတ်တာဟုတ်ရဲ့လားဟုတ်တယ်နော်ဘလို့ဖြတ်ရတဲ့တော့စာသစ္စာကျဲအောက်ထဲဝဉံပုံနှံညီဟောင်းကျင်းမြောင်းမဲမိုက်မိဝမ်းတိုက်ဝဲဘင်း၌လောက်လိုကြောက်ကိုဝမ်းပြုဒုနခူကြဥကောင်းထား၍မိကြလက်စုပ်သင်္ကုတ်တူမမြောက်ဥကုတ်တိနေမလုံမရှဲသေးတော့လဲဝဲစိတ်သူငယ်လိုအလံမဲမိဝင်ငယ်ချီတို့အမိစခာဘူခာစားလဲကိုသားဆက်ဆက်တက်ပြတ်တစီဆယ်လနေ၍ဒီကံမဇဥဇောက်ချတာမေဝါဒရောက်တန်ကောက်ပေါင်းမှဆွဲမြောက်စင်ပြောင်းတန်တောင်းကြိတ်ချီပုံနေရိကပြင်တို့ကြလေအစွာသည်ဟန်ကြည့်ပြန်ဒုက္ခခံစားရသည်လက်ဆဇာတိမူရင်းဒီတဲ့ဟောဒီဇာတိဆိုတာသူတော်ကောင်းတို့ဥစဉ်တို့တွေချမ်းသာတဲ့နေရာကိုသွားရလားဆင်းရဲတဲ့နေရာကိုသွားရသလားဆင်းရဲတဲ့နေရာသွားဘလို့ဆင်းရဲတဲ့တော့ဘလောက်ထိဆင်းရဲတယ်လဲဆိုရင်ဟောဒီဇာတိဒုက္ခအမိဝန်းနေတဲ့ကိုဝင်လိုက်ပြီဆိုတဲ့ကောနော်မေ့သွားပြီအကုန်လုံးဟုတ်လားဗားတယ်တော့မေ့သွားပြီသူတော်ကောင်းတို့ကြီးအမိဝန်းလေးတော့ကိုဝင်နေကွာတကယ်အတူတရားနဲ့တဲ့ကြောက်ကြီးတဲ့ကိုဆင်းလိုက်ရတဲ့အတိုင်းပဲဟုတ်လားသူကဘယ်လိုပြောလဲဆိုတော့ဒီအမိဝန်းလေးတော့ကိုဝင်တဲ့အချိန်မှာမမေ့တာဆိုလို့ဖျားပဲရှိတယ်ဗားတယ်တော့ဖျားအလောင်းဖျားအလောင်းကြတော့သူကဘယ်လိုဝင်အမိဝန်းလေးတော့ကိုဘယ်လိုဝင်လဲဆိုရင်ခြေစုံပြစ်ပြီးတော့မှသူ့ရဲ့ဘာလို့တိုက်ခန်းတဲ့ကိုဝင်လိုက်တဲ့အတိုင်းလေးဝင်တယ်အဲ့ဒါကြတော့သူ့ရဲ့အတိတ်ကိုလည်းသူပြန်ပြီးတော့ပြောနိုင်တယ်နေတဲ့အချိန်ကြတော့လေဟောပလီမောမှာထိုင်ပြီးတော့မှတရားထိုင်နေတဲ့အတိုင်းပဲအကုန်လုံးကိုသူသတိရတယ်ဖျားလောင်းတော့ကဲပိစေကဗုဒ္ဓတွေကြတော့ဘယ်လိုလုပ်ဘူးလို့ဝင်တဲ့အချိန်ဝင်တဲ့အချိန်ကိုသတိရသေးတယ်ဝင်လိုက်သေးတယ်အဲသို့တော်ညာလဲနေပြီဆိုတဲ့အချိန်ကြတော့မေ့သွားပြီအကုန်လုံးဟုတ်လားအဲယဟန္တာတွေကြတော့ဘယ်လိုလုပ်လဲဝင်တဲ့အချိန်မေ့သွားပြီအဲဝင်တဲ့အချိန်မမေ့သေးဘူးနေတဲ့အချိန်မေ့ပြီနောက်တစ်ခါမွေးတဲ့အချိန်ကြတော့လုံးဝမေ့သွားပြီမွေးတဲ့အချိန်ကိုမဆင်းရဲဘူးလားဆင်းရဲလားသူတော်ကောင်းတို့ဦးဇင်းတို့ကဝင်တဲ့အချိန်လဲမေ့တယ်။နော်နေတဲ့အချိန်လဲမေ့တယ်။ဖွားတဲ့အချိန်လဲမေ့တယ်။အဲ့လိုမေ့ရတာဆင်းရဲလို့လားမဆင်းရဲလို့လား။ဆင်းရဲလို့ပါဗျာ။ဘလို့ဆင်းရဲလဲသူတော်ကောင်းတို့တွက်ကြည့်ပေါ့။စာသစ်စာကျဲတဲ့ဟုတ်လား။အပေါ်မှာကခွေးရံပန်းနဲ့တူတဲ့အစာသစ်တွေခေါင်းပေါ်ရွက်ထားတာလေ။အော်အောက်ကကျတော့မဆင်ကျင်ကြီးကိုဖင်ခုပြီးတော့ထိုင်ထားတာလေ။အဲ့ကလေးကချမ်းသာပါတော့လားဗျာ။ပြီးတော့ကျင်းမြောင်းမဲမိုက်တဲ့အခုဓမ္မယုံမှာထိုင်နေတဲ့သူ့နေရာကိုနေရာလေးမကျေဘူးလားကျေလားကျေပါပါဘုရားညောင်းရင်ရွှေ့လို့လည်းရတယ်ဟုတ်လားအမိဝန်းနေတဲ့မှာကြည့်အောင်ဝမ်းရည်ရကိုနေတဲ့နေရာထွာလာတော့မပြေဘူးမကျေဘူးလားကျေလားကျေပါလားနေလို့ရလားမရဘူးသူတော်ကောင်းတို့ဒီတိုင်းသာဘယ်လိုပြောမလဲတကယ်တင်းကုတ်တုံမှာမြောက်ဦးလေးကုတ်ကုတ်လေးထိုင်နေတဲ့အတိုင်းပဲတဲ့ဟုတ်လားကိုင်းစရာကလည်းမရှိဆွဲစရာကလည်းမရှိသူ့ဘယ်လိုလေးနေရလဲသူ့ရဲ့မေးလေးကိုလက်ကလေးကိုင်းပြီးတော့မှကိုဟုတ်လားကြက်ညက်မခံရောက်လားခံရလားအေးမစင်ကျင်တဲ့မိခင်ကတွေးလိုက်ပြီနွေရာသီဆိုရေခဲရည်တွေမတောက်လားတောက်ကြလားရေခဲရည်တောက်ချလိုက်ပြီလောကန်ဒရစ်ငရေတဲ့ကြာတယ်လို့မျိုးတဲ့ဟုတ်လားမ
မနေ့ကဲဆိုမဟင်ငါပူပူလေးတွေမစားကြလားစားကြလားမယုံသေးစစနဲ့လေစားတဲ့ခါကျဘာဖြစ်ပြီတော့အဝီစီငရေကြတဲ့အတိုင်းပဲမစင်ရဲဘူးလားဗျာအဲ့လိုစင်ရဲလာပါပြီအပူတန်းတွေရောက်လာပါပြီတဲ့သူ့မှာကာစရာထီရောရှိရဲ့လားရှိပါဗျာခြုံစရာမိုးကာရောရှိရဲ့လားရှိပါဗျာဘယ်နှစ်ရက်နေရတာပါလေ294ရက်သူတော်ကောင်းတို့တထွေနေရတဲ့နေရာလည်းရှိလိုက်ဦးအညီအဟုတ်အညီအပုတ်အဆက်တွေနဲ့အလုံးစုံနန်စောနေတဲ့နေရာမှာနေရတာခင်ဗျားတို့ကုတီတဲ့ဝင်ကြကြများနေနိုင်လဲလားမနေနိုင်ဘူးကုတီတဲ့မှာဘာမှညစ်ပတ်တာရှိလို့လဲရှိပါဗျာကိုမစင်မဲရှိတာဟုတ်လားဟိုမှာကျတော့အလုံးစုံတော့မစင်ရဲဘူးလားဗျာစင်ရဲတာဒီတခြားလားဇာတိဒုက္ခပဲလားကဲမွေးပြီတဲ့နေပြီးတော့ကုလနဲ့21ရက်ပြည့်လို့မွေးပြီအတူတရာနဲ့တဲ့ကြောက်ထဲကိုပြုတ်ကြတဲ့အတိုင်းပဲတဲ့ကံမစားလေးရိုက်ထလိုက်တဲ့ခါကျတော့ဇောက်ထိုးမကြရပါကြာလာကြာတယ်ကြာလဲကြာပြီးတော့ဘာဖြစ်ပြီတော့သူတော်ကောင်းတို့ရဲ့အပြင်လဲရောက်လာရောကိုယ့်ရဲ့အသားလေးကနုနုလေးလေးလက်ချမ်းကြီးတွေကင်နာမခံရဘူးလားလက်ချမ်းကြီးတွေကင်နာလဲခံရတယ်ပြီးပြီးတဲ့ဆိုရေအေးအေးတွေနဲ့ခါကိုရိုက်ပြီးမချိမဆက်နဲ့မအော်ရအောင်လားအော်ကြရလားအဲ့လိုအော်ရတာဒီဆင်းရဲလို့လားချမ်းသာလို့လားအဲ့လိုဆင်းရဲတာဒီတခြားလားဇာတိဒုက္ခလားဇာတိဒုက္ခပါဆိုရင်ဘဝဒုက္ခရောဇာတိဒုက္ခရောเนาะဘဝဒုက္ခရောခဏဒုက္ခရောနှမျိုးလုံးရှိတဲ့ဟောဒီဇာတိပိကဘာတစ္ဆာဒုက္ခတစ္ဆာပါဗျာမတိခဲ့တာကအဝိဇ္ဇာပါဗျာဘလို့မတိခဲ့သလုံးမင်းတို့လူပုံလူဘဝရရင်ဟေးဟောဒီဇာတိကတေချာပေါက်ခံရမယ်ဆိုတဲ့တိမှုနဲ့ဒါနတွေပြုခဲ့သလားမတိမှုနဲ့ဒါနတွေပြုခဲ့သလားဟုတ်တယ်နော်ဒါဖြင့်ဇာတိပိကဘာတစ္ဆာဒုက္ခတစ္ဆာပါဗျာမတိခဲ့တာကဝိညာဏပါဗျာရအောင်ကြိုးစားခဲ့တာကပုံညာပိသင်္ခါရရအောင်ကြိုးစားခဲ့တာကပုံညာပိသင်္ခါရအကျိုးပေးနေတာကလူခန္ဓာအတွင်သားကဇာတိပိဒုက္ခတစ္ဆာဇာတိအချိန်မှာကြည်စမ်းကိလေသာအချက်၅ချက်လုံးမပြည့်ဘူးလားပြည့်လားပြည့်ပါဗျာကဲဇာတိဒုက္ခသူတော်ကောင်းတို့ဥစ္စာမလွတ်လာအောင်လွတ်လာပြီလားခုဘယ်ဒုက္ခကိုခံနေရပါလဲစရာဒုက္ခစရာဆိုတာကအကောင့်တရားအလုံးစုံကိုစွန့်မကောင့်တရားလုံးစုံကိုတွင်တွင်ကြီးအစားထိုးတာတခြားလားစရာပဲလားစရာပါဗျာဟုတ်တယ်နော်အကောင့်တရားအလုံးစုံကိုစွန့်မကောင့်တရားအလုံးစုံအတွင်တွင်ကြီးအစားထိုးတာသည်စရာဟုတ်လားမဟုတ်လားကဲရုပ်နဲ့ပတ်သက်ပြီးတော့ပြောမယ်သူတော်ကောင်းတို့ခေါင်းကသပင်လေးတွေဆရာတော်မင်းနေတိုင်းမိလိုက်တာပေါ့ original မဟုတ်ရဲ့လားအတန်ဒီတဝဲချောချောဖုံနေတယ်ဟုတ်လားဟင် original မဟုတ်တော့ဘူးသူတော်ကောင်းတို့ကြီးငကတော့ကဗတုံးရောင်လိုမျိုးနဲ့နေတဲ့ဇပင်တွေအလုံးစုံကိုစွန့်ဟုတ်လားကြာစံနဲ့တူတဲ့အဖြူရောင်တွေမရောက်လာတော့ရပါလားကဲစံပင်နဲ့နောက်တစ်ခါကျတော့ဦးဇင်းတို့မျက်စိလေးတွေငယ်တော့ကကြီးကြီးလေးတွေဟုတ်တယ်နော်တောင်းတိုင်းရောစလုံးဘလောက်သေးသေးကြီးလိုက်မျက်မှန်လို့ဘူးအခုအတိုင်းခင်ဗျားတို့ကြီးလို့ရသေးရဲ့လားမရတော့ဘူးဒါဆိုကြီးလေးနဲ့မျက်စိလေးတွေကိုစွန့်မကြီးတင်နဲ့နော်မကောင်းတဲ့တရားတွေအစာမထိုးလားအစာထိုးလားလားအော်ရှာငယ်တုန်းကစားလိုက်တာမျိုးထမင်းတပကံခောက်ဆွဲတပွဲအตาလေးပဲပြီးတော့စားရလဲခြူလိုက်တာအရသာရှိလိုက်တာအခုစားတာစားနေရခင်ဗျခြူရက်လားအဲ့ဒါဘယ်သူနှိမ့်ဆက်တာလို့စရာနှိမ့်ဆက်တာဟုတ်လားမဟုတ်လားပြောကြည့်ပေါ့အခုထမင်းစားလဲဟိုဘယ်လိုပြောမလဲဆိုတော့ခန္ဓာကိုလဲကြမသွားအောင်လားကွာစားနေရလားအရသာကိုမရှိတော့ရှာအကြည့်ပသားတာတွေပျက်စီးကုန်ပြီလေဟုတ်လားခန္ဓာကိုယ်ကပြည့်ပြည့်ပြည့်ဟုတ်သေးရဲ့လားမဟုတ်တော့ဘူးကိုင်းလာပြီကုန်းလာပြီမဖြစ်ဘူးလားဖြစ်လားဖြစ်တယ်အဲ့ဒါဘာဒုက္ခပါလေစရာဒုက္ခပြီးတော့ယောဂါတွေလည်းမကတ်လာဘူးလားကတ်လာပြီလားကတ်လာပြီနော်ယောဂါတွေမကတ်ဘူးလားဗျာကတ်လာပြီသူတို့ကောင်းအာကန်နုယောဂါရောထာဝရယောဂါရောအာကန်နုယောဂါတော့ခေါင်းကြိုက်တာလို့ဖျားဖျားနာတာတော့ဗျာထာဝရကတော့ဘီဘိုးတို့စီဘိုးတို့သွေးတို့တို့စီဂျိုးတို့မလာဘူးလားလာပါတယ်တေယဘာယောဂါလေထာဝရယောဂါရောနော်ခဏအာကန်နုယောဂါရောကတ်လာတာဒီတခြားလားဇရာပြာဒီဇရာပွဲကနှိမ့်ဆက်တာလားဇရာပွဲကနှိမ့်ဆက်တာပါဗျာကဲအဲ့လိုနှိမ့်ဆက်တာဒီဇရာဒီဘဝဒုက္ခအနေနဲ့ကြည်စမ်းရုပ်တရားလုံးစုံကိုမနှိမ့်ဆက်ဘူးလားနှိမ့်ဆက်လားနှိမ့်ဆက်ပါဗျာကဲခဏဒုက္ခအနေနဲ့စက္ကန့်တိုင်းနဲ့မနှိမ့်ဆက်ဘူးလားနှိမ့်ဆက်လားနှိမ့်ဆက်ပါဗျာမိနစ်တိုင်းကောနှိမ့်ဆက်ပါဗျာနာရီတိုင်းကောနှိမ့်ဆက်ပါဗျာရက်တိုင်းကောနှိမ့်ဆက်ပါဗျာလတိုင်းကောသူဘလောက်ထိနှိမ့်ဆက်มาပါလေမသိမချင်ဘလောက်နှိမ့်ဆက်มาပါလေမသိမချင်ပါဗျာအဲ့လိုနှိမ့်ဆက်ပြီဆိုတော့ကသူတို့ကောင်းလို့ရေဟောဒီဇရာပွဲနှွေးရတဲ့အချိန်စင်ရဲသလားချမ်းသာသလားစင်ရဲပါဗျာဘလို့စင်ရဲတဲ့တုံးယောဂါဆုံးယုတ်လူယုတ်မပြီးကြုံလီပိန်ချောက်တော်မြောက်မသွေးအရေပျော်ညအတာမတူအာအင်ညို့လျက်တွားကြိုးစံပြူငယ်မှုပျောက်ကင်းမေလျောခြင်းနှင့်အိုခြင်းကြီးအိုခဲ့ရလေဤတဲ့လူရမဝင်တော့ဘူးပါပါ
ဟုတ်လားနောက်တစ်နည်းပြောမယ်ဆိုနေစရာကံကနေစရာကနေစရာဖြစ်တဲ့ကံကြီးတွေမခံလာဘူးလားခံလာလားတေးစရာဖြစ်တဲ့တော့ခန့်ချမှုတွေမရောက်လာတော့ရောက်လာလာရင်အဲ့ဒါတခြားလားဇရာဒုက္ခပဲလားဒါဖြင့်ဘဝဇရာခဏဇရာနဲ့အမြဲတမ်းနှိမ့်ဆက်တဲ့ဟောဒီဇရာပြီကဘာတစ္ဆာဒုက္ခတစ္ဆာပါဗျာတန်တရားနဲ့အမြသူတော်ကောင်းတို့ဥစဉ်တို့တွေတိခဲ့ရဲ့လားမတိခဲ့တာကဘယ်သူပါလဲဟုတ်တယ်မင်းတို့တွေဘယ်လိုမျိုးမသိခဲ့လဲမင်းတို့တွေလေဟောလူပုံလူကွာလူလားမျိုးလို့လူခန္ဓာရပြီဆိုရင်ဟောဒီဇရာပွဲကိုအမြဲတမ်းတေချာပေါက်မြေကြီးလက်ခတ်မလို့နှွေးရမယ်လို့အဝိဇ္ဇာတွေသိခဲ့ရဲ့လားသိခဲ့ပါဘူးဗျာအဲ့လိုမသိခဲ့ကြအောင်အဲ့လိုသစ္စာမသိတဲ့အဝိဇ္ဇာရှိတဲ့နော်ဒါနတွေလည်းမပြုခဲ့ဘူးလားသိခဲ့ပါဗျာသီလတွေလည်းမစောင့်တည်ခဲ့ဘူးလားသိခဲ့ပါဗျာသမထတွေလည်းမပွားများခဲ့ဘူးလားညံမပါတဲ့ဒါနညံမပါတဲ့သီလညံတာညံမပါတဲ့တမထတွေပွားများခြင်းကြောင့်သူ့ရဲ့ကုသိုလ်ရဲ့အစွမ်းတတ္တိကတော့လူခန္ဓာသူကတိကိုအကျိုးပေးလိုက်ပြီအုတ်ချုပ်တဲ့ဟောဒီအဝိဇ္ဇာရဲ့ဒုက္ခကိုတော့သူတို့ကောင်းလို့ဥစ္စာတို့မခံရလားခံရလားဒါကြောင့်မို့ဇရာပိကဘာတစ္ဆာဒုက္ခတစ္ဆာပါဗျာမတိခဲ့တာကဝိညာပါဗျာရအောင်ကြိုးစားခဲ့တာကပုံညာပိသင်္ခါရအကျိုးပေးနေတာကလူခန္ဓာအတွင်သားကဇရာပိဒုက္ခသစ္စာဟုတ်ရဲ့လားเนาะဒါဆိုပြီးသွားပြီလားမပြီးသေးဘူးသူတော်ကောင်းတို့ရေဒီလောက်ကြီးသူကနှိမ့်ဆက်လို့လည်းမဝသေးဘူးဟုတ်လားနောက်ထပ်ဘာနဲ့နှိမ့်ဆက်တော့ဗျာဒီဘာနဲ့နှိမ့်ဆက်မှာပါလေဒီထဲမှာမနာဘူးဆိုတဲ့သူဘယ်သူများပါလဲဗျာဧကံမလို့မနှိမ့်ဆက်ဘူးလားနှိမ့်ဆက်မှာလားနှိမ့်ဆက်တယ်เนาะနာပွဲခုနှစ်ပွဲခုနှစ်ပွဲဥစ္စာတို့အမြဲတမ်းကျေးဇူးပြုလားပြုလားနာဘွဲခုနှစ်ဘွဲရအောင်ရရသေးလားရပါပါအတန်တူပါပြီဟုတ်ပြီနော်တူတော်ကောင်းတို့ဥစဉ်တို့တွေတူတော်ကောင်းတရားမရှိဘူးအခုလို့နော်အာစိဏကံဖြစ်အာမထုတ်ထားဘူးပြီးတူတော်ကောင်းအရေးမှာဂျောင်းခိုပြီးတော့နေကြမယ်ဆိုရင်တူတော်ကောင်းတရားမကိန်းတော့ဘူးဆိုရင်ပေါ့ဟုတ်တယ်နော်စကလုံးလေးရပါတယ်တော့တူတော်ကောင်းတရားမကိန်းဘူးဆိုရင်ဟောအဲ့ရဖြာကက်တည်မဲ့အနာကြီးမပေါဘူးလားပေါ့မလားဘာနာပေါက်มาပါလေတေနာဘာနာပေါက်มาပါလေအဲ့ရဖြာကဖြစ်ပြီလေဟုတ်တယ်เนาะဒီတောင်ကိုမမကြော်နိုင်တော့ဘူးဒီတောင်ကိုမဲလဲမကြော်နိုင်တော့ဘူးအဲ့ရဖြာကဖြစ်ပြီအဲ့ဒီချိန်ကျသူတော်ကောင်းတရားမရှိဘူးဆိုတော့ခန္ဓာကိုယ်ကသူတော်ကောင်းတို့ရေမွေ့မွေ့ချင်ချင်လေးတွေထွက်မလားနန်းနန်းစောစောလေးတွေထွက်မလားနန်းနန်းစောစောလေးထွက်ပြီဆိုတော့ကဒီအိမ်ကြီးလေးอ่ะအိမ်ကြီးအကောင်လေးတွေอ่ะမွေ့မွေ့ချင်ချင်ဖြစ်မလားနန်းနန်းစောစောလေးဖြစ်မလားခန္ဓာကိုယ်ကပင်ကိုယ်ကလည်းနနဆောဆောထွက်တယ်နနဆောထွက်ခြင်းကြောင့်ဒီအဝတ်အဝတ်အကောင်းလေးတွေကလည်းเนาะမညစ်ပတ်ကုန်ဘူးလားညစ်ပတ်ကုန်ဘူးလားညစ်ပတ်ကုန်တာကတကြောင်ကိုယ်ခန္ဓာကိုယ်ကကြက်သေးမရှိတော့တာကတကြောင်အဝတ်ကောင်းကိုမချုပ်ဘူးလားချုပ်မှာလားအဝတ်ကောင်းချုပ်ပြီးတော့လက်နီးစုပ်သက်သာရှိတဲ့ကြမ်းတိုက်သက်သာရှိတဲ့အဝတ်အဟောင်းကိုမစုပ်ဘူးလားစုပ်မှာလားဒီလိုအဝတ်ကောင်းကိုချုပ်ပြီးတော့အဝတ်အဟောင်းစုပ်ခံရတာဒီဘာပွဲနွဲတာပါလေဒါဖြင့်အဝတ်ကောင်းချုပ်အဝတ်အဟောင်းစုပ်ခံရတဲ့ဘွယ်ဘာပွဲဟုတ်ပြီဒီလိုအဝတ်ကောင်းချုပ်ပြီးတော့အဝတ်အဟောင်းစွတ်ခါရတာဒီခန္ဓာကိုယ်ကနော်မွမွေးချင်ချင်လေးတွေထွက်လို့လားနန်းနန်းစောစောလေးတွေထွက်လို့လားတန်တန်ရှင်းရှင်းလေးထွက်လို့လားညင်ညင်ပပတ်တွေထွက်လို့လားဟုတ်တယ်နော်ညင်ညင်ပပတ်လေးမထွက်ဘူးလားထွက်လားနောက်တစ်ခါကျက်တည်ရှိတဲ့တရားတွေထွက်သလားကျက်တည်ရုပ်တဲ့တရားတွေထွက်နေသလားဒါဆိုရင်ခန္ဓာကိုယ်ကျက်တည်ရှိပါဦးမလားဗျာနန်းနန်းစောစောညင်ညင်ပပကြက်တည်ရုပ်တဲ့ပွဲကြီးကဘာပွဲပါလဲဘယ်နှစ်ပွဲရသွားပြီတဲ့အဝကောင်းချို့အဝဟောင်းစုခံရတဲ့ပွဲနာပွဲနန်းနန်းစောစောညင်ညင်ပပနဲ့ကြက်တည်ရုပ်တဲ့ပွဲနာပွဲဟုတ်တယ်နော်သူတော်ကောင်းတရားမရှိရင်ပေါ့လေဗျာသူတော်ကောင်းတရားရှိရင်တော့ဒီပွဲတွေလွဲတာပေါ့ဟုတ်ပြီနော်ကဲနောက်တဲ့ဒီပွဲပြီးတော့ပြီးသွားပြီလားမပြီးသေးဘူးသူတော်ကောင်းအဲ့ဒါဘာပွဲလာပြီတဲ့တော့အဆက်တကွယ်အကျိုးနေပြီဘလို့အဆက်တကွယ်အကျိုးနေတဲ့တော့ကဲကို့မှာအာအင်းကြီးအကုန်လုံးချိနေတယ်လေအခုတွိုင်းလက်သွားတယ်သူတော်ကတော့အပေါ့ပါသွားတယ်နှစ်ယောက်ကုရီတဲကိုဝင်သလားတစ်ယောက်တည်းဝင်သလားဖြည့်ကြည့်နော်ဒါဓမ္မဒိဋ္ဌံပေါ်အောင်ပြောပြနေရနော်တစ်ယောက်တည်းဝင်တာစီကို့အဆက်ကိုဖုံးဖိလို့လားမဖုံးဖိလို့လားဖုံးဖိနိုင်နေတယ်လေဘာဖြစ်လို့လဲသူကို့မှာနော်ဒီရဲ့ဗျာဒီပွဲမနှွေးရသေးတာကိုဗျာဒီပွဲနှွေးပြီဆိုတော့ခါကျတော့ကိုအချက်ကိုကိုမဖုံးနိုင်တော့ဘူးကုရီတဲလည်းကိုတယောက်တည်းမသွားနိုင်တော့ဘူးနှစ်ယောက်မဝင်ရအောင်လားဝင်ရပြီလားကို့မှာအာရင်တွေချီလို့ကို့ညီချင်းကိုမဆင်းနိုင်တော့ဘူးတပါးသောသူရဲ့အခုကြီးနဲ့တော့မတုတ်တင်ရအောင်လားတုတ်တင်ရလား
ဒါကုဋေတဲသွားနိုင်တဲ့အနေထား။ဟောကိုယ့်ဟာကိုယ်တစ်ခါတစ်ခါကြောက်လဲအေးရအေးရတဲ့မှာအခင်းကြီးအခင်းငယ်တွေမဖြစ်ဘူးလားဖြစ်လား။ဖြစ်ပါတယ်။သူများတုတ်သင်ပေးပြီးအရှက်မကွဲဘူးလားကွဲပြီလား။တက်တက်လုံးထိမ့်ခဲ့တဲ့အရှက်ဒီနေရာမှာမကွဲဘူးလားကွဲလား။ဒါကြောင့်မို့အရှက်တကွအကျိုးနဲ့တဲ့ပွဲကဘာပွဲပါလဲ။ဘယ်နှပွဲရသွားပြီတဲ့တော့။ဘသူတွေများပါလဲ။အဝေါ်ကောင်းချိုးအဝေါ်ဟောင်းစခံရတဲ့ပွဲနာပွဲနန်းနန်းစောစောညီညီပပနဲ့ကျက်တည်ရုပ်တဲ့နာပွဲအရှက်တကွအကျိုးနဲ့တဲ့ပွဲနာပွဲဒီချိန်မှာဗာမြန်စားချင်မအောင်မလဲ။မစားချင်တော့ဘူးခရင်းပြက်တာကတကြားကိုယောဂါကနှိမ့်ဆက်နေတာတကြောင်ကိုနားမှာဒီလိုမျိုးကြက်တည်ရင်မရှိတဲ့ခါကျကိုနားမှာသာသမီတွေတယောက်မှမရှိတာတကြောင်ညီကိုမောင်နှမတွေတယောက်မှမရှိတာကတကြောင်အဲ့ရကဖြာကတ်လीဟုတ်လားကိုနားမှာဘယ်သူမှမရှိတဲ့ခါကျရေလေးတောက်ချင်တာတော့ကိုထားတောက်နိုင်သေးရဲ့လားဗျာကျွေးမဲ့သူကလည်းမရှိဘူးရေတောင်မှမတောက်နိုင်တော့ဘူးဆိုငတ်ကြီးမကြောက်လားကြာလားဒါဆိုငတ်ကြီးကြတဲ့ပွဲကဘာပွဲပါလဲဟုတ်တယ်နော်ငတ်ကြီးကြတဲ့ပွဲဘာပွဲဒါဆိုဘယ်နှပွဲရသွားပါပြီလဲဘာဘာပွဲဒီမြန်ပါလေအဝေါ်ကောင်းချိုးအဝေါ်ဟောင်းစခံရတဲ့ပွဲနာပွဲနန်းနန်းစောစောညီညီပပနဲ့ကျက်ပြေရုပ်တဲ့နာပွဲအရှက်တကွဲအကျိုးနဲ့တဲ့ပွဲနာပွဲငတ်ကြီးကြတဲ့ပွဲနာပွဲဟုတ်လားတေနာကြီးပေါက်နေတာဟုတ်တယ်နော်အဲ့ချိန်ကျတော့ကို့မှာရှိတဲ့ပစ္စည်းအလုံးစုံနဲ့ကိုမခွဲရအောင်လားခွဲရမှာလားခွဲရပါဘူး7လဆိုတော့ခင်ပွန်းနဲ့ဇနီးတွေနဲ့လည်းခွဲရမယ်တေချာပေါ့ခွဲမှာကခဏခွဲမဟုတ်ဘူးနော်ထာဝရခွဲရှင်ခွဲခွဲမှာမဟုတ်တေခွဲခွဲတာရှင်ခွဲခွဲတာခဏလीဟုတ်တယ်နော်တေခွဲခွဲတာကထာဝရခွဲတက်ရှိနေတဲ့ကိုယ့်ရဲ့ဇနီးတွေခင်ပေါ်တာသမီတွေဆွေမျိုးတွေမရှိလားရှိလားရှိပါတယ်အလုံးစုံနဲ့ခွဲရမယ်ကိုယ်နဲ့ဘာမှမဆိုင်တော့ဘူးဟုတ်လားဟောတက်မဲ့နေတဲ့ကိုယ့်ရဲ့တိုက်တာတွေကားတွေစီးစိမ်တွေအလုံးစုံမခွဲရအောင်လားခွဲရမှာလားအဲ့ဒါကြတော့ကိုယ့်ရဲ့ဘုံဗိမာန်ညူသဖွဲ့ပြတဲ့အိမ်မောကလည်းဆင်းရတော့မယ်ချစ်လာစွာတော့တာရီသမီးတွေနဲ့လည်းခွဲရတော့မယ်ပစ္စည်းဥစ္စာတွေနဲ့လည်းခွဲရတော့မယ်ဒီပုံကိုယ်ဒီတူတော်ကောင်းတရားမရှိရင်ပြုံပြုံရွှေရွှေနဲ့ခွဲမလားမျက်ရည်ပေါက်ကြီးငယ်ကြာပြီးတော့ခွဲရမလားမျက်ရည်ပေါက်ကြီးငယ်ကြာပြီးခွဲရမှာပါဗျာဒါဆိုရင်မျက်ရည်ပေါက်ကြီးငယ်ကြတဲ့ပွဲကဘာပွဲပါလဲဟုတ်ပြီနော်ကဲဒီချိန်မှာကို့သူများလာကြည့်ကြပြီမိတ်ဆွေဆိုမရှိလားရှိလားဗျာဥညာဏိန္ဒာကြီးကတော့တေဃာနီးနေပြီသူများမပြောဘူးနော်ကိုကိုကိုပြောတာနော်ဥညာဏိန္ဒာကြီးကတော့တေဃာနီးနေပြီမကောင်းတတ်လို့တွားကြည့်အောင်ပါလာကလေးကကောင်းလို့လာလားမကောင်းလို့လာမှာလားမကောင်းလို့လာတာလေကို့နားလာတဲ့အခါကျတော့ငါရှင်ဘာဖြစ်တယ်လဲလူမှုရေးအရာမေးတာပေါ့ဟုတ်လားမေးတဲ့အခါကျကို့နားဒီလိုမျိုးပွဲတွေနေတာတော့စိတ်တရားမရှိဘူးအနန္တကမကောင်းဘူးဟုတ်လားသူရဲ့ဗဇက်တဲ့ကိုအနှံ့ကဟောင်းနဲ့မနေဘူးလားနေမှာလားနေပါဘူးနေတဲ့ခါကျကို့နားမှာချက်ချာနေမလားခဏလေးနဲ့ပြန်ပြေးမလားပြန်ပြေးတာရိုးရိုးလေးပြေးမှလားတော့ဇရွေးထွေးပြီးပြေးမှလားမသေးခင်ကရင်ပုတ်နေပြီဟုတ်တယ်နော်နံလိုက်တာလေလွန်မာလီရောဆိုဖွီဖွားနဲ့မထွေးဘူးလားထွေးမှလားဒါဆိုသူတစ်ပါးဇရွေးထွေးခံရတဲ့ပွဲဒီပါပွဲပါလေဘယ်နှပွဲရသွားပြီတဲ့တော့ပါရင်မြန်ပါလေအဝေါကောင်းချောအဝေါဟောင်းစခံရတဲ့ပွဲနာပွဲနန်းနန်းစောစောညီညီပပနဲ့ကျက်တည်ရုပ်တဲ့နာပွဲအရှက်တကွဲအကျိုးနဲ့တဲ့ပွဲနာပွဲငတ်ကြီးကြတဲ့ပွဲနာပွဲမျက်ရည်ပေါက်ကြီးငယ်နာပွဲသူတစ်ပါးသရွေထွေးခံရတဲ့ပွဲနာဘွယ်နောက်တစ်ခါဒီချိန်မှာဘာအဆုံးစားရှိအောင်မလဲရှိတော့ပါလူမှုရေးဘာမှကိုယ်နဲ့မဆိုင်တော့ဘူးဟုတ်လားကျမ်းမာရေးကလည်းဂျုံဂျုံကြစီးပွားရေးရှာနိုင်ပါအောင်မလားဗျာမရှာနိုင်တော့ဘူးသူတို့ကောင်းတို့ရေးအဆုံးစားအကုန်မတုံးမလားတုံးလားတုံးပါဗျာဒါဆိုအဆုံးစားအကုန်တုံးတဲ့ဘွယ်ကဘာဘွယ်ပါလဲနာဘွယ်ပါဗျာနာဘွယ်ကြည့်ဦးဘယ်နှဘွယ်တောင်နှွေးရတော့ခုနှစ်ဘွယ်တောင်နှွေးရတာသူတို့ကောင်းတို့ရေးခုနှစ်ဘွယ်နှွေးရတာကဘဝနာလခဏအနာလဘဝအနာဘာနာတော့ဘဝအနာတဘွားတခါနာအပြည့်နာရတာလေဒီလိုတဘွားတခါနာနာဖို့တော့ခဏအနာလေးတွေဒီလိုကောင်းတော့အနာမနာရလားနာရလားရေစာရေးရေတောက်ရပြီဘိုက်စာရေးသမင်းကျွေးရပြီဟုတ်လားနောက်တစ်ခါချွေးတွေတန်တွေထွက်ချင်းကြောက်ရေချိုးပေးရပြီပြီးရစားပြီးရင်စွန့်ပေးရပြီအဲ့ဒီခဏအနာလေးတွေမရှိလားရှိလားရှိပါတယ်အဲ့ဒီခဏနာရောဘဝနာရောနှမျိုးလုံးရှိတာတွေတခြားလားဗျာဒီပွဲပဲလားဗျာဒီပွဲပါဗျာ
ဒီပြာလေးပွဲကိုသူတော်ကောင်းတို့ဥစဉ်တို့တန်တရားနဲ့အမြမြင်ခဲ့ရလားမမြင်ခဲ့ဘူးလားမမြင်ခဲ့ပါဘူးခင်ဗျာတိကောတိလားမတိတိခဲ့သလားမတိခဲ့ဘူးလားမတိခဲ့ပါဘူးခင်ဗျာမတိခဲ့တာကဘယ်သူပါလဲဘုရားပါဘူးခင်ဗျာဘလို့မတိခဲ့တယ်လဲအေးမင်းလူပုံလူပွားလူသားများပြီးတော့လူဖြစ်မယ်ဆိုရင်ဟေးဟိုက်လို့ပြာလေးပွဲနှွက်ရမယ်လို့မတိခဲ့တာကဘယ်သူပါလဲဘုရားပါဘူးခင်ဗျာဒါဖြင့်ဟောဒီပြာတိပိကဘာတစ္ဆာဟုတ်တယ်နော်ခဏအနာဘဝအနာနှမျိုးလုံးနှိပ်စက်လို့မို့ဟောဒီဗျာတိပိကဘာသစ္စာဒုက္ခသစ္စာမတိခဲ့တာကဝိသာပါဗျာရအောင်ကြိုးစားခဲ့တာကပညာဖြင့်သင်အကျိုးပေးနေတာကလူခန္ဓာအတွင်းသားကဗျာတိပိဒုက္ခသစ္စာကဲဗျာတိပိပိတဲ့နော်ပြီးပြီလားမပြီးသေးဘူးဟောဒီနာတေဝဲမနှွဲရောက်လားနှွဲရမှာလားသူတော်ကောင်းတရားမရှိဘူးဆိုဟောဒီတေပွဲနှွေးတော့ကမဆင်းရဲဘူးလားဆင်းရဲသလားဘယ်လိုဆင်းရဲတဲ့တော့သူတော်ကောင်းတို့ကြီးမိဆက်တပါလုံးအလောင်းခံရတယ်မိပဲနှစ်ပါလုံးအလောင်းခံရပါလေတေမဲ့အနာပေါက်တာလေပြီးရင်တေမာလေအဲ့ကြောင့်ဒီယောဂါကို तू ပျောက်ချင်လားမပျောက်ချင်ဘူးလားပျောက်ချင်တာကလောဘအမိပျောက်ချင်တာကလောဘအမိပျောက်ပါအောင်မလားမပျောက်တော့မပျောက်တော့ကြ तू စိတ်ဆင်းရဲမလားစိတ်ချမ်းသာမလားစိတ်ဆင်းရဲတဲ့ခါကျတော့ဒေါမနတာမီစိတ်ဆင်းရဲတဲ့ခါကျတော့ဒေါမနတာမီမလောက်လားလောင်လားဩဒေါမနတာဆိုတော့တခြားလားဒေါသပဲလားဒီလောဘဒေါသဖြစ်ရတာဒီခန္ဓာတွေကိုညံသွင်းလို့လားညံမသွင်းလို့လားအဲ့ဒါကြောင့်မောဟမီလည်းမလောက်ဘူးလားကဲလောဘဒေါသမောဟကိလေသာခေါင်းဆောင်လာပြီးပြီးရင်တော့တောကဆိုရင်ပြီးပရိဒေဝခေါင်းအုံးဘောကိုမျက်ကြီးလေးတွေကြလာပြီးဒုက္ခကိုဆင်းရဲလိုက်တာကလည်းလွန်မာလေရောဒေါမနတစိတ်ဆင်းရဲလိုက်တာကလည်းအဆုံးမရှိဥပါယတပြင်းစွာပူပန်မီဟုတ်တယ်နော်ပြီးရဇရာဗျာတိမရဏဘယ်နှပါလုံးလောက်ခံရတာ17ပါလုံးလောက်တေးရတာသူတော်ကောင်းတို့ကြီးဒါကြောင့်မို့တေပေါက်တေပွားရောက်တဲ့ခါကျတော့ကြည်လေနှာခေါင်းတွေမပွလာဘူးလားနှရွက်လေးတွေမကုတ်သွားဘူးလားခန္ဓာကိုယ်ကမတောင့်တင်းတော့တောင့်တင်းသွားလားမိဘနဲ့ချက်လောက်ခံရတာပါလေစတဲ့ချက်တော့အောင်ခံရတာဒါကြတော့ဒီမရဏပွဲနွဲတော့ကဆင်းရဲသလားချမ်းသာသလားဆင်းရဲပါဘူးဘလို့ဆင်းရဲတဲ့တော့တည်တဲ့အချိန်ဘဝမရဏနဲ့တွေ့တဲ့အချိန်ကျတော့မိဆက်တပါဟုတ်လားတူတော်ကောင်းတို့ခဏအသိလေးတွေလည်းမရှိလားရှိလားရှိတာပေါ့စက္ကန့်တိုင်းစက္ကန့်တိုင်းမတည်ဘူးလားတည်လားဗျာတည်တာပေါ့အဲ့လိုစက္ကန့်တိုင်းလည်းတည်တယ်မိနစ်တိုင်းလည်းတည်တယ်နာရီတိုင်းလည်းတည်တယ်လတိုင်းလည်းတည်တယ်နှစ်တိုင်းလည်းတည်တယ်ခဏအသိလေးတွေလည်းမရှိလားရှိလားဒါဖြင့်ခဏအတိရောဘဝအတိရောနှမျိုးလုံးနှိပ်စက်တဲ့ဟောဒီမရဏပွဲနှွေးတဲ့ချိန်ဆင်းရဲသလားချမ်းသာသလားဆင်းရဲလို့မို့မရဏံပိကဘာတစ္ဆာတန်တရားနည်းမြတ်သူတော်ကောင်းတို့ဥစဉ်တို့တွေတိခဲ့ရဲ့လားမတိခဲ့ဘူးဘလို့မတိခဲ့တဲ့လူပုံလူပွားလူလားမြောက်ပြီးလူလားဖြစ်မယ်ဆိုရင်မင်းဒီလိုမျိုးတေရမယ်ဟေးလို့မတိခဲ့တာကဘယ်သူပါလဲဟုတ်တယ်နော်အဲ့လိုတစ္ဆာမတိတဲ့အဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရတွေအာမထုတ်ခဲ့ဘူးလားအာထုတ်ခဲ့လားပုံညာပိသင်္ခါရအာထုတ်ခြင်းကြောင့်လူပုံလူပွားမှာလူလားမြောက်ပြီးတော့လူလားမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဘုသောဗမာလန်းဆုံးပါလေအတိမာလန်းဆုံးတယ်ဒါဆိုမရဏံပိကဘာတစ္ဆာမတိခဲ့တာကအဝိဇ္ဇာပါဗျာရအောင်ကြိုးစားခဲ့တာကအကျိုးပေးနေတာကမရဏံပိကဒုက္ခသစ္စာဟုတ်တယ်နော်ဒါကြောင့်မို့မိလောင်တိုက်တဲ့တစုဆွဲလျက်မြင်းစဲရမိုက်မိပြင်းတိုက်သူစိုက်ဆိုင်တဲ့ကြုံငါဤကိုသည်အိုးအိုးနှိမ့်စသင်္ခါရဟုခြေပွားပြည့်ဆွေးမိသွေးနှင့်ပြားမြတ်စွာသဘောအယောယောကိုတွေ့တော်သမှုဆင်ခြင်ရှုသောတခုမမြဲတန်သာတဲ့၌ဖြစ်မြဲမုတ်ချအစုံများသည်အနတ္တသည်ခန္ဓာကိုယ်ဒါဆိုသူတော်ကောင်းတို့ဥစဉ်တို့ရဲ့ခန္ဓာကိုယ်ကြီးကဒုက္ခသစ္စာလားဒုက္ခသစ္စာလားဒုက္ခသစ္စာပါဗျာဟောလူခန္ဓာဟာဒုက္ခသစ္စာပါပဲလို့မသိကြတာကဘယ်သူပါလဲဒုက္ခသစ္စာပါဗျာဒါဆိုရင်သူတော်ကောင်းတို့အဝိဇ္ဇာမပေါ်လားပေါ်လားလားပေါ်ပါဗျာအဝိဇ္ဇာသူတော်ကောင်းတို့ကိုနှိပ်စက်လိုက်တာလေဟုတ်တယ်နော်မစင်ရဲဘူးလားဗျာမစင်ပါဘူးမပြေမရဘူးလားမညင်သွားဘူးလားဒီအဝိဇ္ဇာနှိပ်စက်ခြင်းကြောင့်သူတော်ကောင်းတို့တွေသူတော်ကောင်းတရားအထမမြောက်သေးတာဒါဆိုအဝိဇ္ဇာကိုဝမ်းထဲမှာထားရမလားပယ်တတ်ရမလားပဲတမယ်ဆိုတော့လေသူ့ကိုဓာတ်နဲ့ပိုင်းလို့ရရဲ့လားမရပါဘူးခင်ဗျာသူ့ကိုဟောကြည်စံခန္ဓာဟာဒုက္ခသစ္စာဆိုပြီးတော့မှပိုင်းပိုင်းခြားခြားသိပြီးတော့သူ့ကိုမပယ်တတ်ရောက်လားပယ်တတ်ရမှာလားမရပါဘူးအဲ့လိုပယ်တတ်မယ်ဆိုအဝိဇ္ဇာကဝိဇ္ဇာညာမဖြစ်ကြဘူးလားဖြစ်ကြမှာလားမဖြစ်ပါဘူးခင်ဗျာက
ယ်အဲ့လိုဖြစ်ဖို့အတွက်တော့တဘွားတခန္ဓာအနေနဲ့ပြောမယ်ဆိုရင်ဇာတိမှာမမွေးဘူးလားမွေးပါတယ်ခင်ဗျာဇရာမှာမအိုဘူးလားအိုပါတယ်ခင်ဗျာญาติမှာမနာဘူးလားနာပါတယ်ခင်ဗျာပြီးရင်မရဏမှာမသေးဘူးလားသေးပါတယ်သေတယ်ဟုတ်တယ်နော်ဒါကိုတဘွားတခန္ဓာအနေနဲ့ပြောမယ်ဆိုရင်မွေးတယ်နေတယ်သေတယ်တခဏခန္ဓာအနေနဲ့ပြောမယ်ဆိုရင်ဥပတိပိဖြစ်ဒီပြေနေဖို့ကရေရာရဲ့လားသေဖို့ကမသေးကြဘူးလားသေကြလားဒါကြောင့်မို့နေဖို့ကမရေရာသေဖို့ကသေကြပြီသားဒါကြောင့်မို့မွေးလာရင်သေရမှာဖြစ်လာရင်ပြေရမှာပဲဟောဒီဖြစ်ပြက်ကဘာသစ္စာဘုရားသစ္စာပါဗျာတည်တဲ့ညာကဘာသစ္စာဩတိရညာကမေဃသစ္စာဩအဝိဇ္ဇာမချုပ်ဘူးလားချုပ်ပြီလားတိမာနောတိမာနောအခုသတော်ကောင်းတို့တင်ညာတိတိသွားပြီဟုတ်တယ်နော်ခန္ဓာတိတိဖို့အတွက်ခန္ဓာတွေမှာပေါ်လာသည်မြအလုံးစုံတွေဒီဖြစ်ပျက်ဒီပဲပေါ်လာတယ်နောက်တနည်းပြောမယ်ဒုက္ခသစ္စာတွေပဲပေါ်လာတာပဲလို့စိတ်ဆုံးဖြတ်ချက်မချရလားချမှာလားအဲ့လိုဆုံးဖြတ်ချက်ချတယ်ဆိုတစ်ချက်ချရင်အဝိဇ္ဇာတစ်ချက်သေးတယ်ဟုတ်တယ်နော်တင်နေတာကအဝိဇ္ဇာမသိဘူးလားသိလားသိပါတယ်ဒါဆိုရင်အဲ့ဒီအဝိဇ္ဇာတွေတည်ပြီဆိုမှတော့ခါဒီခန္ဓာကြီးကိုလိုချင်ပါအောင်မလားလိုချင်မှုတဏှာလည်းမသိဘူးလားသိမှာလားဒီအဝိဇ္ဇာတဏှာသိရတာဒီခါဒီခန္ဓာရဲ့ဖြစ်ကြောင်းကိုပိုင်းခြားသိလို့လားမသိလို့လားသိတဲ့ခါကျတော့အဝိဇ္ဇာဩဝိစီကိစ္စလည်းမသိဘူးလားသိလားသိပါတယ်ဒိဋ္ဌိလည်းမပြုတ်ဘူးလားပြုတ်မှာလားဒါဆိုတင်နေတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာအဲ့လိုတစ္ဆာလေးချက်တပြိုင်နဲ့ဆိုင်မှာအဝိဇ္ဇာသိမှာနော်ဟုတ်လားဒါကြောင့်မို့ခန္ဓာသဘောခန္ဓာပြောမှာကဖြစ်ပြဲသိတဲ့ဉာဏ်ကမဲ့ဖြစ်ပြဲကဘာတစ္ဆာသိတဲ့ဉာဏ်ကဘာတစ္ဆာအဝိဇ္ဇာချုပ်တဏှာပြုတ်ဒိဋ္ဌိပြုတ်ဝစီကိစ္စစဉ်သိနေတာကဘာတစ္ဆာနောင်ခန္ဓာမလာတာကဘာတစ္ဆာကဲတော့တစ္ဆာလေးချက်တပြိုင်နဲ့ဆိုင်မှသာလေတန်တရာဝတ်အတွင်းကလွတ်ကင်းမှဖြစ်လေတော့ကြောင့်မမေ့မလျော့မပေါ်မဆတော့တတိတရာလက်ကင်ထားပြီးတကလားမယုံမလျော့သောဇွဲလုံးလာဝိရိယတို့ဖြင့်အာယုန်တစ်ပါးစိတ်မသွားပဲခန္ဓာအရှိနဲ့ညာအတိကြိုက်အောင်ကြည်ကြံကြုတ်ကုတ်ပွားများအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်나ကြီးစေသွားပြီးတော်ကြအောင်စို့